ကျမတို့ကအမျိုးသမီးတွေတနင်းပြန်ရှိတဲ့အခါမှာတကယ်ကိုစိတ်လှုပ်ရှားတာဖြစ်ပါတယ်။ယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့အမျိုးသမီးတွေကိုကျမတို့မြောက်များစွာမြင်တွေ့ရတာဖြစ်တယ်။ကျမတို့ယုံကြည်ခြင်းတွေဟာအမျိုးသမီးတွေဟာကျန်းစာထဲမှာပါတဲ့အခါမှာယုံကြည်ခြင်းနဲ့အသက်ရှင်တဲ့အမျိုးသမီးတွေဟာတကယ်ကိုအံ့ဩစရာကောင်းလောက်ပေါ့နော်။ယေရှုကိုတကယ်ယုံကြည်ခြင်းရှိခြင်းမှာအံ့ဩစ
ဆိုတော့တကယ်အဲယေရှုခင်မာကလေးကကျမတို့အတူတကွဘုရားရဲ့အဲမျက်မှောက်တော်မှာယုံကြည်ခြင်းနဲ့ပါဝင်တဲ့ဘုရားကိုတကယ်ယုံကြည်ခြင်းမှာအားကြီးတယ်ဆိုတော့အဲ့ဒါတွေကျမတို့မြင်တွေ့ရတယ်ဆိုတော့ဒါကြောင့်အဲအဲ့ဒီကျမတို့ယုံကြည်ခြင်းဟာတကယ်အမျိုးသမီးတွေအသက်တာမှာတကယ်ကိုအဲဘယ်လိုပြောမလဲအသက်ဖြစ်ဖို့ရန်အတွက်ကျမတို့ဒီတဏှာအဖြစ်တကယ်ပဲအရောက်ချင်းစီတိုင်းကိုခွန်အားယူစီချင်တာဖြစ်ပါတယ်။အဲတော့အရင်ဥဆုံးကျမပြောပြချင်တဲ့နှုတ်ကပတ်တော်ကဘာလဲဆိုရင်ယုံကြည်ခြင်းဒီမျော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏။မမြင်သေးသောအရာတို့ကိုတိမတ်ဆွဲလန်းခြင်းအကြောင်းဖြစ်၏။ဆိုတော့ဒီမှာပြောထားတယ်အဲ့ဒါကဘယ်မှာလဲဆိုဟေပြဲဩဝါဒအစာခန်းကြီး7အငယ်1မှာပြောထားတဲ့အရာဖြစ်တယ်။ယုံကြည်ခြင်းဟာမျော်လင့်သောအရာကိုမျက်မှောက်ပြုခြင်းဖြစ်တယ်။ယုံကြည်ခြင်းဆိုတာကကျမတို့အထဲမှာရှိတဲ့အရာကိုပြောနေတဲ့ဟာထက်ကျမတို့အဲ့ဒါပဲမဟုတ်ပဲねကျမတို့ကယုံကြည်ခြင်းဒီတဲ့မျော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏ကျမတို့မျော်လင့်နေတဲ့ကျမတို့ဘာတွေဖြစ်စီချင်လဲဆိုတော့မျော်လင့်တဲ့အရာကိုမျက်မှောက်ပြုတယ်ဆိုတာအခုရောက်လာတယ်လို့ပဲအခုရောက်နေတယ်လို့ပဲပေါ့နော်အဲဖြစ်တဲ့အရာကိုယုံကြည်ခြင်းလို့ဒီနေ့ကျမ်းစာထဲမှာပြောထားတာဖြစ်တယ်။မျက်မှောက်ပြုတယ်ဆိုအခုမျက်မှောက်ဆိုတာအခုကိုပြောတာနော်ကိုယ့်ရဲ့အရှိမရောက်နေတယ်လို့ကိုယ့်ရဲ့အရှိမရောက်ပြီဆိုတဲ့အရာမျိုးဖြစ်တယ်မျက်မှောက်ပြုခြင်းကဆိုမမြင်သေးတော့အရာတို့ကိုတိမတ်ဆွဲလန်းခြင်းအကြောင်းဖြစ်ဆိုကျမတို့အမြဲတမ်းဒီအရာကိုတိမတ်ဆွဲလန်းရမယ့်အရာဖြစ်တယ်ဆိုမမြင်သေးတဲ့အရာကိုကျမတို့ကတိမတ်ဆွဲလန်းခြင်းဖြစ်တယ်တော့ကျမတို့ဘာတွေဆွဲလန်းနေလဲပေါ့နော်ကျမတို့အမျိုးသမီးတွေရဲ့အသက်တာထဲမှာဆွဲလန်းခြင်းတွေအများကြီးရှိတယ်ဆိုတော့အိမ်ထောင်ကျသွားရင်လည်းအိမ်ထောင်ကျသွားတဲ့အလျောက်ပေါ့နော်ဟိုအိမ်ထောင်မကျသေးရင်လည်းမကျတဲ့အလျောက်ပေါ့လေဆွဲလန်းခြင်းတွေအများကြီးရှိတယ်အဲတချို့ရဲ့ဆွဲလန်းခြင်းတွေကပေါ့နော်အာပတ်ဆံရရင်တို့အဲ့ဒါလုပ်မယ်တို့မျောလင့်ထားတဲ့ဘဝတစ်ခုကိုရအောင်သူတို့အဲ့ဒါကိုလုပ်မယ်ဆိုရဲဆွဲလန်းနေတဲ့အထဲထဲမှာပေါ့နော်အကြောင်းအရာတစ်ခုကိုအဲဆွဲလန်းနေတယ်ဆိုတော့အဲသူတို့တဏိကြိုင်ငါအဲ့ဒါကိုလုပ်မယ်ဆိုတဲ့အရာပေါ့နော်ဆွဲလန်းခြင်းဆိုတာအဲတရက်ကြိုင်ငါအဲ့လိုလုပ်မယ်ဆိုတာမျိုးပေါ့နော်ကျမတို့တွေအာအဲဘာတွေဆွဲလန်းလဲဆိုရင်ဆွဲလန်းခြင်းလို့ပြောတဲ့အခါမှာကျမတို့ကျမဆိုရင်ကချင်တိုင်းရင်သူဖြစ်တဲ့အတွက်ကြောင့်ကျမကဥမာကချင်အစားအစာတွေဆိုအရန်ဆွဲလန်းနေအာစားခြင်းနဲ့အာကချင်ပြည်နယ်နဲ့ပတ်သက်လာရင်အဲ့ဒီမှာအာဘာတွေအစားစားစရာတွေရှိလဲဘောနော်အဲ့လိုပဲတိုင်းရင်းသူတွေဆိုနားလည်မှာပါနော်ကိုယ့်ရဲ့အမိမြေတဲ့ဥမာနိုင်ငံခြားမှာရောက်နေတဲ့လူဆိုရင်မြန်မာပြည်ကအစားအစာကိုအာဆွဲလန်းပြီးတော့တရက်ကြိုင်ငါမြန်မာပြည်ပြန်ပြီးတော့စားမယ်အဲအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးပေါ့ငါအဲ့လိုမျိုးမြန်မာပြည်ပြန်ရင်ငါဘယ်ဆိုင်မှာဘယ်လန်းတဲ့ကဘယ်ဆိုင်မှာပေါ့နော်အဲသွားစားမယ်အဝပေါ့နော်အဲအဲ့လိုမျိုးတွေပေါ့လေကျမတို့ကအဲ့လိုဆွဲလန်းခြင်းတွေရှိတယ်ဆိုတော့အဲ့လိုမျိုးဆွဲလန်းခြင်းဆိုတာကဘာကိုပြောခြင်းလဲဖြစ်လဲဆိုကျမတို့ဒီနေ့ဖခင်ကိုကျမတို့ယုံကြည်ခြင်းဆိုတာဒီနေ့ကျမတို့ကအဲ့လိုမျိုးဆွဲလန်းနေတာဘောနော်ဆွဲလန်းခြင်းအဲ့ဒါကိုပြောတာဖြစ်တယ်ယုံကြည်ခြင်းဆိုတာကတစုံတစ်ခုကိုဆွဲလန်းနေတာเนาะဆိုတော့အဲ့ဒါပြောခြင်းဖြစ်တယ်အဲဒါကြောင့်ယုံကြည်ခြင်းဟာကျမတို့မျော်လင့်ကျမတို့ဆွဲလန်းတဲ့အရာတကယ်ရောက်ဖို့ရောက်လာမယ်ဆိုတော့ယုံတဲ့အရာကိုယုံကြည်ခြင်းလို့ခေါ်တယ်ဆိုတော့အแทးမှာပဲယုံနေတာမဟုတ်ပဲငါကြုံရမယ်ဒါအတွက်ငါပြင်ဆင်မယ်အဲ့လိုမျိုးပေါ့နော်ဆိုတော့ယုံကြည်ခြင်းဆိုတာအဲ့လိုမျိုးခေါ်တယ်ဆိုတော့ကျွန်တော်တို့ကျမ်းစာထဲမှာတွေ့ရတယ်မျိုးသမီးတွေရဲ့အဲဒီအသက်တာပေါ့နော်ကျွန်တော်တို့ဒီနေ့အမျိုးသမီးတွေအဲအမျိုးသမီးတင်နန်းအမျိုးသမီးစကားဝိုင်းကျွန်တော်တို့ဖြစ်တဲ့အတွက်ကြောင့်အမျိုးသမီးတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်တို့ကျမ်းစာထဲမှာယုံကြည်ခြင်းအကြောင်းနဲ့ပတ်သက်ပြီးတော့အများကြီးကျမတို့အမြင်တွေ့ရတာဖြစ်တယ်ဆိုတော့အဲ့ဒီယုံကြည်ခြင်းဟာကျမတို့ဆွဲလန်းခြင်းလည်းဖြစ်တယ်ကျမတို့ရဲ့မျော်လင့်သောအရာဟာမျက်မှောက်မှာရောက်လာပြီဆိုပြီးတော့ကျမတို့ယုံကြည်ခြင်းဖြစ်တယ်ကျမတို့ဆွဲလန်းတဲ့အရာကျမတို့မျော်လင့်တဲ့အရာဟာကျမတို့ရှေ့မှာ
ရောက်ကိုရောက်ပြီဆိုတဲ့အရာကိုကျွန်တော်တို့အဲ့ဒီအရာကိုကျွန်တော်တို့ယုံခြင်းဖြစ်တယ်ကျွန်တော်အာဘယ်မှာမသိပါဘူးဘယ်တော့လဲလည်းမသိဘယ်ချိန်လဲမသိတာတော့မှန်တယ်ဒါပေမဲ့ကျွန်တော်တို့ဟာရောက်ကိုငါရှိကိုရောက်ကိုရောက်လာမယ်ဖြစ်ကိုဖြစ်မယ်မြင်တွေ့ရမယ်ခံစားရမယ်ဆိုတဲ့အဲဆုံးဖြတ်ချက်ပေါ့နော်နားလည်အောင်ပြောရမယ်ဆိုရင်အဲ့ဒီအရာကကျွန်တော်ရဲ့အဲဒီကျမ်းစာထဲမှာပြောထားတဲ့ယုံကြည်ခြင်းဆိုတဲ့အရာကိုဒါကျွန်မနားလည်အောင်ကျွန်မနားလည်တဲ့အရာမျိုးနဲ့ကျွန်မရှင်းပြတာဖြစ်ပါတယ်။အဲကျွန်တော်တို့အဲ့ဒီအရာကကျွန်တော်တို့အတ္တတာထဲမှာအဲတကယ်ပဲဖရာသခင်ချီးစေခြင်းတဲ့အရာဖြစ်တယ်။နောက်တစ်ခုကအဲ့ဒီဟိဗဲဩဝါဒစာခန်းကြီး7အငယ်1မှာဆက်ပြီးဖတ်မယ်ဆိုရင်ထိုပါရမီကြောင့်ရှေးလူဟောင်းတို့ဒီချီးမွမ်းတော်မူခြင်းကိုခံရကြ၏လို့အဲ့ဒီမှာရေးထားတာဖြစ်တယ်။ဆိုတော့သူပါရမီကြောင့်အဲ့ဒီယုံကြည်ခြင်းကြောင့်ရှေးလူဟောင်းတို့ဟာချီးမွမ်းတော်မူခြင်းကိုခံရကြ၏ဆိုရင်ကျမတို့ဒီယုံကြည်ခြင်းရှိတဲ့သူရဲ့အတ္တတာဟာဒီနေ့ချီးမွမ်းခြင်းကိုခံရတတ်တယ်ဆိုတော့ယုံကြည်ခြင်းမရှိဘူးဆိုအမြဲတမ်းကျမတို့အတ္တတာထဲမှာတော့ဟိုဘယ်လိုပြောမလဲညီတော်အပြစ်တင်ခြင်းတွေကျမတို့မြင်တွေ့ရတယ်ဆိုတော့အဲ့ဒီယုံကြည်ခြင်းဟာကျမတို့ဒီနေ့ချီးမွမ်းခြင်းကိုဖြစ်စေတယ်အဲ့တော့ကျမတို့ဘာမှမလုပ်တတ်ခြင်းနေပါစေကျမတို့ဘာမှအစွမ်းစားမရှိခြင်းနေပါစေယုံကြည်ခြင်းရှိရင်ကျမတို့ဟာချီးမွမ်းခံရတာဖြစ်တယ်ဆိုတော့ကျမတို့မျိုးသမီးတွေရဲ့အတ္တတာထဲမှာအဲဟိုဘယ်လိုပြောမလဲ attention ပေါ့နော် attention အဲမရတဲ့အရာကတော်တော်များတာဖြစ်တယ်ဆိုတော့နောက်ပိုင်းမှရလာတာဖြစ်တယ်အရင်တော့ဆိုကျမတို့မျိုးသမီးတွေကအရင်တော့ဓမ္မဟောင်းခစ်ဆိုရင်ကျမတို့ attention မရှိဘူးပေါ့နော်လူရင်တောင်မှအမျိုးသမီးနဲ့ကလေးမပါဆိုပြီးတော့အဲ့လိုမျိုးရည်ကြတာဖြစ်တယ်ဆိုတော့အဲ့လိုမျိုးရည်တဲ့ attention မပေးတဲ့ကျမတို့ရဲ့အတ္တမှာဒီနေ့တော့ယုံကြည်ခြင်းရှိတဲ့အမျိုးသမီးတွေကိုဖခင်ကအဲ့ဒီခစ်ကလေးကအများအား attention ပေးတယ်နော်ဆိုတော့အဒီမှာဘာတော်ပြောထားလဲဆိုအဲ့ဒီယုံကြည်ခြင်းရှိရင်တဲ့ချေးလူဟောင်းတော့ဟာချီးမွမ်းတော်မူခြင်းကိုခံရတယ်ဆိုတော့ attention ချီးမွမ်းပေးတယ်ပေါ့နော် attention ပေါ့တနည်းအားဖြင့်ကျွန်မပြောပြချင်အဲ့ဒီအရာကိုကျွန်တော်တို့အတ္တမှာမြင်တွေ့ရတယ်အကြောင်းဖရာသခင်ရဲ့ဟိုဖရာသခင်နဲ့တွားလာခြင်းမှာကျွန်တော်တို့နော်နေ့တိုင်းအသက်ရှင်ခြင်းမှာကျွန်တော်တို့ယုံကြည်ခြင်းရှိမယ်ဆိုရင်ကျွန်တော်တို့ကတကယ်ပဲအတ္တမှာအဲချီးမွမ်းခြင်းခံရမယ်ဆိုတဲ့အရာကိုစံစာထဲမှာအဲရေးထားတာဖြစ်တယ်ဆိုတော့အဲဒီဟေဘဲအခန်းကြီးအဲတစ်မှာယုံကြည်ခြင်းအကြောင်းကိုအဲပြောထားတဲ့အရာကအဲအဲ့လိုမျိုးဖြစ်တယ်ပေါ့နော်ဒါကြောင့်ကျွန်မယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့ကျွန်မစံစာထဲကနေပြီးတော့ဒီညမှာအနေငယ်ကျွန်တော်နော်အဲဖတ်ပြီးတော့ကျွန်တော်လေ့လာဖို့ဖြစ်တယ်ဆိုတော့အဲဒီနေ့အထဲတဲကကျမတို့ရဲ့ယုံကြည်ခြင်းဆိုတော့လူတွေကိုကျမတို့မေးမယ်မိရှမယုံကြည်ခြင်းရှိလားဘောနော်နင်ယုံကြည်လားဆိုတော့အဲ့လိုမျိုးကျမတို့မေးမယ်ဆိုတော့တင့်ရဲ့ယုံကြည်ခြင်းတင်ယုံကြည်တဲ့အရာကဒီနေ့တင့်ရဲ့အတ္တတာထဲမှာဘလို့မျိုးနော်တင်ယုံကြည်တဲ့အရာကတင့်ကိုဘလို့ဖြစ်စေလဲတင့်ရဲ့အတ္တတာထဲမှာအဲ့ဒီယုံကြည်ခြင်းဆိုတဲ့အရာကိုတင့်ရဲ့အတ္တတာထဲမှာမြင်လို့ရတာဖြစ်တယ်နော်ငါယုံကြည်ခြင်းရှိတယ်ယုံကြည်ခြင်းရှိတယ်ဆိုပြီးတော့ဒီတိုင်းပဲနေတာမျိုးမဟုတ်ပဲအဲ့ဒီယုံကြည်ခြင်းကိုကျမတို့ကမြင်လို့ရတယ်အဲကျမတို့အဲ့ဒီယုံကြည်ခြင်းကိုစံစာတဲ့ရပဲကျမတို့အဲဒီညမှာအဲတွားဖို့ဖြစ်တယ်ဆိုတော့ရှေးယာကုတ်ဩဝါဒစာအခန်းကြီး1နော်အဲ့ဒီအခန်းကြီး1မှာအငယ်14ကနေပြီးတော့အဲ18ထိကျမတို့ဖတ်ချင်တယ်ငါညီအကိုတို့တစုံတယောက်တော့သူကငါဒီယုံကြည်ခြင်းရှိ၏ဟုပြောလျက်အချင်းကိုမချစ်မဲနေရင်အဘယ်အကျိုးရှိသနည်းထိုယုံကြည်ခြင်းဒီထိုသူကိုကယ်တင်နိုင်တယ်လို့ဆိုတော့ဒီမှာပြောထားတယ်တစုံတယောက်သောသူကငါဒီယုံကြည်ခြင်းရှိတယ်ငါယုံကြည်ခြင်းရှိတယ်လို့အဲပြောတယ်ဆိုရင်တဲ့အချင်းကိုမချစ်မဲနေရင်အဘယ်အကျိုးရှိသနည်းเนาะဆိုတော့နောက်ကျမ်းစာထဲမှာအဲ့လိုပဲပြောတယ်ဝိညာဉ်နဲ့ကင်းတော့ကိုဒီအဲ့ဒီယာကုပ်မှာပဲခန်းကြီး1ထဲမှာ26မှာပြောလဲဆိုဝိညာဉ်နဲ့ကင်းတော့ကိုဒီအသေးဖြစ်တကယ်တော့အချစ်နဲ့ကင်းတော့ယုံကြည်ခြင်းဒီအသေးဖြစ်အဲ့ဆိုယုံကြည်ခြင်းဆိုတာဘာကိုခေါ်လဲဆိုရင်အချစ်ဆိုတာအဲဒီမှာအချစ်နဲ့တွဲရမယ်အချစ်နဲ့ကင်းတော့ယုံကြည်ခြင်းကအသေးဖြစ်တယ်ဆိုတော့ကျမတို့ယုံကြည်ခြင်းရှိတယ်ဒါပေမဲ့အဲ့ဒီယုံကြည်ခြင်းဟာတကားတည်းအသေးဖြစ်နေတတ်တယ်နော်ဘာဖြစ်လို့အသေးဖြစ်နေလဲဆိုရင်ကျမတို့လက်တွေ့လှုပ်ဆောင်ခြင်းကျမတို့မှာမရှိဖြစ်ခုနကျမဖတ်သွားတဲ့ကျမ်းစာရေဘက်ခန်းကြီး7မှာဘာပြောလဲအဲ့ဒါကယုံကြည်ခြင်းစာဆိုတာညှော်လင့်တဲ့အရာနော်
တိမဆွဲလန်းတဲ့အရာကိုကျမတို့ကမျက်မှောက်ပြုတ်ခြင်းဖြစ်ဆိုတော့အခုဖြစ်နေတဲ့လိုမျိုးအဲဘယ်လိုပြောမလဲကျမတို့အတ္တဓာတ်ထဲမှာအခုကျမတို့ပုံဖော်ရမယ့်အရာဖြစ်တယ်ကျမတို့အခုအဲ့ဒီအတိုင်းအသက်ရှင်ရမှာဖြစ်တယ်ကျမတို့ကဘောနော်ဆိုတော့အဲ့ဒီအရာကိုပြောချင်တာဖြစ်တယ်ဒီမှာလည်းအဲ့လိုပဲပြောထားတယ်ယုံကြည်ခြင်းကတဲ့အကျင့်ခဏတော့ကကျမတို့ဖတ်တယ်အဲယုံကြည်ခြင်းရှိတယ်လို့ပြောပြီးတော့အကျင့်ကိုမကျင့်မဲ့နေလေအပေကျိုးရှိတယ်နေအဲ့ဒီမှာအကျင့်လို့ပြောတဲ့အရာကဘာလဲဆိုအဲ့ဒီယုံကြည်တဲ့အရာကိုဒီနေ့သင်ကိုယ်တိုင်နော်အဲ့ဒီအရာကိုအခုအချိန်ကလေးကနေအဲ့ဒီအရာကိုလှုပ်ဆောင်ရမယ့်အရာဖြစ်တယ်ဥပမာကျမဒီအရာအဖြစ်ဘာကိုရှင်းပြခြင်းလဲဆိုရင်ကျမတို့အရင်တော့အာဆိုင်ကမဝင်နိုင်ဘူးအမှုတော်စဆောင်ခါစပေါ့နော်အိမ်ထောင်ကြစခါစအဲ့ဒီအင်းထောင်စပြီးတော့ကြခါစားပေါ့နော်ဆိုင်ကယ်မဝယ်နိုင်တဲ့အခါမှာဖခင်တခင်ဆိုင်ကယ်ပေးမယ်လို့ယုံကြည်တယ်ငါတို့ဆိုင်ကယ်ဝယ်နိုင်မယ်လို့ယုံကြည်တယ်အဲ့လိုပြောတဲ့အခါမှာဆိုင်ကယ်ဝယ်ဖို့မပြောနဲ့ဟိုဟင်းဝယ်စားဖို့တော့နိုင်နိုင်ဖြစ်တယ်နော်ဆိုတော့ဟင်းဝယ်စားဖို့တော့နိုင်နိုင်အဲဆိုတော့ဘလို့မှဆိုင်ကယ်မဝယ်နိုင်ငါစီးရင်တော့မှစီဖို့မထည့်နိုင်ဘူးဖြစ်တယ်အဲ့တော့ကစီဆိုင်ကယ်ထဲမှာစီတပလင်းကိုမြန်မာငွေ150ဆိုတော့ဘာမှမရှိဘူးပေါ့နော်အဲဆိုတော့$1ခွဲလောက်ပဲရှိမှာပေါ့နော်အဲအဲ့လိုမျိုးပေါ့လေအဲ$1လောက်တော့မရှိပါဘူးအဲအဲ့လိုမျိုးပေါ့$1လောက်တော့မှမရှိပြားစီးလောက်ပဲရှိမှာပေါ့နော်ပြားစီးလောက်ပဲရှိမှာအဲ့လိုအခြေအနေမှာတော့မှကျွန်တော်တို့ကအဲ့ဒီငားစီးတဲ့ဆိုင်ကယ်မှာစီထည့်ဖို့တော့ဘလို့မှမဖြစ်နိုင်တဲ့အချိန်ဖြစ်တယ်အဲ့တော့ဆိုင်ကယ်ဝယ်မယ်လို့အထဲမှာယုံတဲ့အခါမှာအရင်ဆုံးဘာလုပ်လဲဆိုတော့မျက်မှောက်ပြုတ်ပဲငါတနည်းဆိုင်ကယ်ဝယ်မယ်ဆိုတော့ဘာလို့ရလဲဆိုင်ကယ်စီးတော့တင်ရတယ်လေဆိုင်ကယ်စီးတက်ရတယ်ဆိုတော့ဆိုင်ကယ်ဖျားတကယ်ဆိုင်ကယ်ပေးလာရင်မစီးတက်ရင်ဘယ်လိုလုပ်မလဲเนาะဆိုတော့အဲနံပါတ်1ဆိုင်ကယ်စီးတက်ရဆိုင်ကယ်စီးတင်မယ်နံပါတ်2ကျွန်တော်တို့ဘာလုပ်လဲဆိုဝယ်နိုင်တဲ့ဟာကိုအရင်ဝယ်တယ်ဘာဝယ်နိုင်လဲဆိုဆိုင်ကယ်တော့မဝယ်နိုင်သေးဘူးဒါပေမဲ့ဘာဝယ်နိုင်လဲဆိုတော့အုတ်ထုတ်ဝယ်နိုင်တယ်ဆိုင်ကယ်အုတ်ထုတ်ဆိုတော့အဲ့ဒီအုတ်ထုတ်ဝယ်နိုင်တဲ့အခါမှာအဲ့ဒီအုတ်ထုတ်ကိုအရင်ဝယ်တယ်အဲ့ဒီအုတ်ထုတ်ကိုဝယ်ပြီးတော့အိမ်မှာချိတ်ထားတယ်ဒါတနေ့ကျရင်ဆိုင်ကယ်ရောက်လာရင်အဲ့ဒီအုတ်ထုတ်ဆောင်ပြီးတခါလေးစီးလိုက်ရမယ်ဆိုတော့ပြောချင်တာကကျမတို့ယုံတဲ့အရာကိုမျက်မှောက်ပြုတ်လိုက်တာမျက်မှောက်မှာတခါလေးလုတ်လိုက်ကျမတို့ကတစ်ချိန်မှာဖြစ်လာမယ်အဲ့ခါကျမှပဲငါတို့လုတ်မယ်မဖြစ်လာရင်လည်းမလုတ်ဘူးပေါ့နော်မဖြစ်လာအာဆိုင်ကယ်ဝယ်ဖြစ်မှပဲအဲအုတ်ထုတ်ဝယ်မှာပေါ့ဘုရားသခင်ကငါဆူတောင်းထားတယ်ဘုရားသခင်ဆိုင်ကယ်ပေးရဲ့ပေးကြည့်ပေါ့နော်ဆိုတော့အဲငါအဲ့ချိန်ကျရင်ငါအုတ်ထုတ်လည်းငါပတ်စံမရှိတော့ငါချီးပြီးဝယ်လိုက်မယ်ဆိုတော့အဲ့လိုမျိုးပဲမဟုတ်ပဲနဲ့ဘောနော်လုတ်နိုင်တဲ့အရာကိုကျမတို့အရင်ဘုဆုံးကျမတို့လုတ်ဆောင်တယ်အာဗြဟံနဲ့ဆာရာကိုဘုရားကတားသမီးပေးမယ်လို့ပြောတဲ့အခါမှာမင်းတို့နှစ်ယောက်ဟာတည့်ရကြရင်ငါတားသမီးပေးမယ်အဲ့လိုပေးလာတဲ့ခါကျရင်မင်းတို့တည့်ရကြရင်အဖေအမေဖြစ်လာလိမ့်မယ်လို့ဘုရားကအဲ့လိုမပြောပေးမယ်လို့ပြောလိုက်ပြီးပေးတဲ့အချိန်နဲ့25နှစ်ကြာတယ်ဒါပေမဲ့လေပေးမယ်လို့ပြောလိုက်တဲ့အချိန်မှာနာမည်ပါပြောင်းပေးလိုက်အဲ့နာမည်ကဘာလဲဆိုအရင်တော့ကအာဗြဟံအခုအာဗြဟံဆိုပြီးတော့အဲ့လိုပြောင်းပေးလိုက်အဲ့ဒါဘာလဲလူမျိုးကြီးရဲ့အဖကလေးတယောက်မှမရှိတဲ့အာဗြဟံကိုဘုရားကဘာလဲလူမျိုးကြီးရဲ့အဖလို့ပြောင်းပေးလိုက်ကလေးမမွေးနိုင်တဲ့ဆာရာကိုလူမျိုးကြီးရဲ့မိခင်ဆိုပြီးတော့ဆာရဲကနေပြီးတော့ဆာရာဆိုပြီးတော့ပြောင်းပေးလိုက်တာဖြစ်တယ်ဘာလဲဆိုရင်ဘုရားကိုယ်တိုင်အဲ့ဒီအရာကိုပြောတဲ့အခါမှာယုံကြည်ခြင်းနဲ့ပြောတဲ့အခါမှာယုံကြည်ခြင်းရှိခိုင်းတဲ့အခါမှာတခါတည်းမျက်မှောက်ပြုတ်ခိုင်းတယ်အဖေအမေဆိုပြီးတော့တခါတည်းတန်းပြီးတော့သူ့ကိုခေါ်ခိုင်းတယ်တာသမီးမရှိသေးဘူးဒါပေမဲ့အဖေအမေခေါ်တယ်သူတို့နေအောင်တယောက်နဲ့တယောက်ဟာဆာရာဟာအမေကြီးပေါ့နော်မြန်မာလူပြုမြန်မာမှုပြုမယ်ဆိုတယောက်နဲ့တယောက်ဟာအဖေကြီးတာသမီးမရှိဘဲနဲ့အမေကြီးအဖေကြီးခေါ်တာကတကယ်ဟာတာဖြစ်တယ်နော်ဆိုတော့အဲ့ဒါဟာတာမဟုတ်ဘူးဖခင်ရဲ့နီလန်းကဖခင်တခင်ပေးမယ်လို့ယုံကြည်ရင်တဲ့အသက်ရှင်ရမယ့်အရာဒီအဲ့ဒီခါကြမှာမဟုတ်အခုအသက်ရှင်ရမယ်ဆိုတော့အဲ့ဒီအတိုင်းကျွန်တော်တို့အသက်ရှင်ရမယ်အဲ့တော့တာသမီးရဖို့25နှစ်ကြာပြီမဲ့တယောက်နဲ့တယောက်အမေကြီးအဖေကြီးနဲ့တယောက်နဲ့တယောက်ပေါ့နော်အမေကြီးအဲပပတို့မမတို့တယောက်နဲ့တယောက်ခေါ်ကြတာပေါ့ဟာဒယ်ဒီဟာမမီတယောက်နဲ့တယောက်အဲ့လိုခေါ်ကြတယ်ကလေးမရှိဘဲနဲ့အဲ့လိုမျိုးခေါ်ကြည့်ပါအောင်နော်အပြိုလူပြိုတွေတငယ်ချင်းတွေတယောက်နဲ့တယောက်ဟဲ့ဒယ်ဒီဟဲ့မမီဆိုဘာမှမပေါ့ဆိုတော့အဲ့ဒါနည်းနည်းအုံနောက်လို့ဖြစ်မှာပေါ့နော်ဆိုတော့အဲပြောချင်တာကဘာလဲဆိုဖခင်ကလေပေးမယ်လို့ပြောရင်အဲ့ဒီရတဲ့အခါကြမှာ
ဘောနော်ဖခင်ကပေးမယ်လို့ပြောထားရင်လည်းချက်ချင်းရမယ်မရဘူးဆိုတာဒါဖခင်ရဲ့အချိန်ဖြစ်တယ်ဆိုတော့အဲ့ဒါကိုကျွန်မတို့ယုံနေဆိုရင်အခုမျက်မှောက်ပြူ啊ဆိုတော့နော်အဲ့ဒီနီးလန်းကိုဖခင်ကနော်အမြဲတမ်းဒါဖခင်ရဲ့နီးလန်းအနေနဲ့ဖခင်တခင်အလုပ်လုပ်တဲ့အရာဖြစ်တယ်ဆိုတော့ဒီအရာကိုဖခင်တခင်ကနော်လက်တွေ့လှုပ်ဆောင်ခိုင်းတယ်ကျွန်မတို့အသက်တာမှာလည်းဒီနေ့ယုံကြည်တဲ့အရာကိုအပြစ်မှာလက်တွေ့ကျွန်မတို့နော်အသက်ရှင်ဖို့လှုပ်ဆောင်ဖို့လိုတာဖြစ်တယ်အဲ့ဒါကိုယုံကြည်ခြင်းလို့ခေါ်တယ်အဲ့လိုမလှုပ်ဆောင်ဘဲနဲ့ငါယုံပါတယ်တရားကြိုင်ဖြစ်လာမှာပေါ့မနော်တရားကြိုင်ဖြစ်လာမှာပေါ့အဲ့ခါကြိုင်လည်းအရာအလုံးတူတူဖြစ်လာမှာပေါ့ဆိုတာမျိုးမဟုတ်ဘဲနဲ့ယုံနေဆိုတာတကယ်ယုံတဲ့သူကတကယ်ကိုအခုကတည်းကနေလက်တွေ့အသက်ရှင်တဲ့လူလက်တွေ့အဲ့ဒီတိုင်းလှုပ်တဲ့ဟုတ်လားအာဗြဟံဖခင်ပြောတယ်မင်းကိုငါသားသမီးတွေပေးမယ်လူမျိုးကြီးရဲ့အဖလူမျိုးကြီးရဲ့အဲမိခင်နင်တို့နှစ်ယောက်ကိုဖြစ်စေမယ်လို့ပြောလိုက်တဲ့အခါမှာတနစ်နေလည်းမဖြစ်လားနနစ်နေလည်းမဖြစ်လားเนาะချစ်ချင်းဝုန်းဆိုပြီးတော့ဖြစ်လာတဲ့အရာမဟုတ်เนาะဆိုတော့ဒီနေ့ဖခင်ခင်ကျမတို့ကိုပေးထားတဲ့ဂတိတွေမြောက်များစွာရှိရယ် prophet ပြုချက်တွေရှိဘယ်တော့ဖြစ်လာမလဲကျမတို့เนาะတိတိကျကျတိချင်မှတိလိမ့်မယ်ဒါပေမဲ့ကျမတို့အဲ့ဒါကိုယုံနေဆိုရင်ကျမတို့လက်တွေ့ကျမတို့ကအသက်ရှင်ရမှာဖြစ်တယ်အဲ့ဒီအရာကိုယုံနေဆိုရင်ကျမတို့ကအခုကလေးကနေလက်တွေ့ကျမတို့ကအဲလှုပ်ဆောင်ရမှာဖြစ်ဘောနော်အဲ့ဒီအရာကိုပြောချင်တာဖြစ်တယ်ပြီးတော့ဗာပြောလဲဆိုထိုယုံကြည်ခြင်းနေအဲထိုနီးတူအချစ်နေကျင်းတော့ယုံကြည်ခြင်းနေတပါးသည်ရှိတော့ကြောင့်အတိအပြည့်ကျမတို့ယုံနေဆိုတဲ့နှလုံးသားတွေကယုံကြည်ခြင်းနေဟာတည်နေတဲ့အရာတွေဖြစ်တယ်ဆိုရင်ဒီကနေ့ကျမတို့ကလက်တွေ့အသက်ရှင်ဖို့လိုအပ်တာဖြစ်တယ်ဆိုတော့အဲဆက်ပြီးတော့ကျမဖတ်သွားမှာဖြစ်တယ်ငါဒီအချင်းရှိတို့ဖြစ်၍တင်းဒီအချင်းမရှိပဲတင်းယုံကြည်ခြင်းကိုပြတော့ငါမူကအချင်းအားဖြင့်ငါဤယုံကြည်ခြင်းကိုပြမည်ဟုပြောเสียရှိအဲ့ဒီယာကုပ်ထဲမှာပဲကျမတို့အချင်းအားဖြင့်ပဲကျမတို့ယုံကြည်ခြင်းကိုပြလို့ရတယ်တဲ့ဒါဆိုရင်တင်းရဲ့ယုံကြည်ခြင်းငါယုံတယ်ငါယုံတာငါဘလို့ပြရမလဲငါအထဲထဲမှာငါယုံတဲ့ဟာကိုငါဘလို့လုပ်ပြီးအပြစ်မှာငါပြလို့ရမလဲပြလို့မရဘူးလေဒါပေမဲ့ငါယုံတယ်အဲ့လိုမျိုးမဟုတ်ချမ်းစာတဲ့ကဘာပြောလဲဆိုရင်ယုံတယ်ဆိုရင်တဲ့အကျင့်နဲ့ပြရမယ်အဲ့ဒီအရာကိုလှုပ်ဆောင်ရမယ်လက်တွေ့ဘောနော်အဲ့တော့အဲယောဂါရှိတဲ့လူကချမ်းမာမယ်လို့ယုံရင်အခုကလေးကနေငါချမ်းမာပြီလို့ပြောရမှာဖြစ်တယ်ဒါအကျင့်ဖြစ်တယ်နော်ဆိုတော့အဲယောဂါရှိတယ်ဒီယောဂါပျောက်ကိုပျောက်မယ်ဘုရားသခင်ပေးပျောက်နိုင်တယ်ဘုရားသခင်မတတ်နိုင်တာမရှိဘူးဘုရားသခင်အရာအလုံးလုပ်ပေးနိုင်တယ်လို့သင်ယုံနေဆိုရင်သင်ကအခုချိန်မှာဘာပြောရမလဲအာဗြဟံနဲ့ဆာရာလိုပဲသားသမီးတော့မရသေးဘူးဒါပေမဲ့တယောက်နဲ့တယောက်ဟာဒယ်ရီရေမမီရေနဲ့တယောက်နဲ့တယောက်ခေါ်တယ်လို့မျိုးပဲကျမတို့ဒီနေ့ယောဂါကတော့အထက်မှာရှိနေသေးတယ်ဒါပေမဲ့ကျမတို့ပြောရမယ့်အရာကျင့်ရမယ့်အရာเนาะအပြင်ကိုပြောထုတ်ရမယ့်အရာပါလေချမ်းမာပြီเนาะဟာငါချမ်းမာပြီဟာငါချမ်းမာတဲ့အခါကျရင်ငါဒီလိုချမ်းမာပြီလို့ငါပြောနိုင်တာပေါ့အခုကနာနေရင်းနဲ့ငါပြောရတယ်မဟုတ်ဘူးဒီနေ့ဖယားတခင်ချမ်းမာခြင်းပေးမယ်လို့ယုံကြည်ရင်ချမ်းမာပြီလို့ကျမတို့ပြောရမှာဖြစ်တယ်ဆိုတော့အဲ့ဒါဖျားတခင်ကျမတို့ကိုအဲပြစီခြင်းနဲ့ယုံကြည်ခြင်းဖြစ်တယ်ကျောင်းတင်ကယုံနေဆိုပြီးတော့ဒီနေ့ဒီချမ်းမာခြင်းကိုတော့မတင်ပါဇက်ကတော့ပြောထုတ်ဖို့တော့တင်မဝင့်ရဲဘူးဆိုရင်တော့အဲ့ဒါယုံကြည်ရဲတယ်လို့ပြောလို့မရအောင်ဖြစ်တယ်ကျောင်းကျမ်းစာထဲမှာအဲ့တိုင်းပြောထားတဲ့အရာကိုခန်းကြီးနှစ်ထဲမှာကျမဆက်ဖတ်သွားတာဖြစ်တယ်အဲငါမူကအကျင့်အဖြစ်ငါဤယုံကြည်ခြင်းကိုပြတယ်ဒါကြောင့်တင်ရဲ့ယုံကြည်ခြင်းကိုပြရမယ့်အချိန်ရောက်နေ။တော့ဒီနေ့ကျမတို့ယုံကြည်ခြင်းကိုကျမတို့အထဲတဲ့ကနေယုံတယ်ယုံတယ်ပြောပြီးတော့အသေးအဲ့ဒီယုံကြည်ခြင်းအသေးကြီးကိုမဆုတ်ကင်ထားနဲ့။ဘာဖြစ်လို့လဲဆိုယုံတယ်ယုံတယ်ပဲပြောနေတိုင်းအချက်မပိုင်ရင်အသေးပဲလို့ပြောတယ်။ဒါကြောင့်ယုံတယ်ဆိုရင်ယုံတဲ့အတိုင်းကျမတို့ပြောရတာဖြစ်တယ်။နော်ဆိုတော့အဲ့တော့အဲကျမတို့အီလီယာခေတုံးကပေါ့နော်အီလီယာကိုနေရာပေးတဲ့အမျိုးသမီးကသူ့သားတည်သွားတဲ့အခါမှာအီလီယာရှိကိုသူကလာတယ်အီလီယာအတွက်ပြင်ဆင်ထားတဲ့သူ့အိမ်ကအခန်းထဲမှာနော်အခန်းပေါ်မှာသူ့သားရဲ့အသေးကောင်ကိုတင်ထားပြီးတော့သူကအီလီယာရှိတဲ့တောင်ကိုသူသွားတယ်အဲ့ဒီအခါမှာအီလီယာသူ့ကိုမေးတယ်မင်းခင်ပွန်းချမ်းမာလားဟုတ်လားမင်းရဲ့သားချမ်းမာရဲ့လားလို့မေးတဲ့အခါမှာသူဘာပြောလဲဆိုသူယုံတယ်သူ့သားတည်သွားပြီမဲ့အဲ့ဒီဖျားလူကလာပြီးတော့ဆူတောင်းပြီးမဲ့ဆိုရင်သူ့ရဲ့သားဟာအသက်ရှင်မယ်လို့ယုံတယ်ဒါကြောင့်သူကဘာပြောလဲနေရဲ့သားနေကောင်းလားလို့နော်အီလီယာမေးတဲ့ခါမှာကောင်းတယ်လို့သူကဖြေတာဖြစ်တယ်အဲ့ဒါဘာလဲအဲ့ဒါသူယုံတဲ့အရာကိုလက်တွေ့ပြောတာ
ကျမတို့ဒီနေ့ဘာပြောနေလဲဆိုတာဘာယုံနေလဲဆိုတဲ့အရာ ਨੇ မူတည်တာဖြစ်တယ်အဲကြောင့်တင်ပြောတဲ့အရာဟာအရေးကြီးတယ်အဲကြောင့်တင်ဘာပြောလဲဆိုတဲ့အရာဟာတင်ယုံကြည်တဲ့အရာဖြစ်တယ်အဲကြောင့်ကျမတို့ယုံကြည်ခြင်းဆိုတာပြောထုတ်ခြင်းအဖြစ်အချင်းချင်းလို့ရတာဖြစ်တယ်တော့အဲ့ဒီအမျိုးသမီးကဟာလာရောက်တာ ਨੇ နင့်ကျမတို့ဒါဆိုဘလို့ရမလဲတားတည်နေတဲ့မိခင်တယောက်လားဆိုနင်းတားနေကောင်းတော့မစကားတော့ဟိုဘလို့ပြောမလဲဆုံးမှာမဟုတ်ဘူးအမလေးအဲ့ဒီမှာငိုကြီးချက်မနဲ့အတကုံငိုမှာဟလာအမလေးကျမတားတည်ပြီးဘလို့လုံးရမလဲဟလာဆိုတော့အဲတခါတဲ့အတကုံငိုမှာဖြစ်တယ်ဖယားတခင်ပဲပေးထားတာဖယားကဘာဖြစ်လို့ဒီလိုသေးစေတာလဲဆိုပြီးတော့အဲ့လိုမျိုးဟိုဘလို့ပြောမလဲအရင်ငိုမှာဖြစ်တယ်ကျမတို့ဒါဆိုရင်ပြောပြတာပါဒါမဲ့ तू ကအံ့ဩစရာကောင်းတယ်အဲ့ဒီအေလီယာကသူ့ကိုမေးတဲ့အခါမှာနင့်ရဲ့သားကျမ်းမာလားမာရဲ့လားလို့မေးတဲ့အခါမှာကျမ်းမာတယ်လို့ तू ဖြေတာဖြစ်အဲ့ဒါပါလေယုံကြည်ခြင်းရှိတဲ့အရာကိုပြောထုတ်တာဖြစ်ဒီနေ့ကျမတို့လည်းဖြစ်နေတဲ့အခြေအနေကိုဝန်ခံဖို့မဟုတ်ယုံကြည်ခြင်းဆိုတာဖြစ်လာမဲ့ဖျားလုတ်ပေးမဲ့အခြေအနေကိုပြောထုတ်ခြင်းဟာအဲ့ဒါအကျင့်ဖြစ်အကျင့်နဲ့ရောတဲ့ယုံကြည်ခြင်းဖြစ်တယ်အဲ့ဒီယုံကြည်ခြင်းဟာအသက်ရှင်တဲ့ယုံကြည်ခြင်းဖြစ်တယ်တကိုးဖြစ်စေတဲ့ယုံကြည်ခြင်းဖြစ်တယ်အဲ့တော့ဒီမှာကျမ်းစာထဲမှာပြောထားတယ်အဲကျမတို့ဖတ်သွားတယ်ငါမူကားအကျင့်အားဖြင့်ငါဤယုံကြည်ခြင်းကိုပြအမျိုးသမီးတွေဒီနေ့ကျမတို့ရဲ့ယုံကြည်ခြင်းကိုပြရအောင်ဘာအားဖြင့်လဲကျမတို့ရဲ့အကျင့်အားဖြင့်ကျမတို့ရဲ့ပြောတတ်တဲ့အကျင့်ဟာလား negative ပြောတတ်တဲ့အကျင့်နဲ့ကျမတို့အဲယုံကြည်ခြင်းကိုမပြ။တရားတစ်ချိန်လုံး negative ပဲပြောနေရဆိုတင့်ရဲ့ယုံကြည်ခြင်းကလည်း negative ပဲဖြစ်။နော်။တင့်ရဲ့ပြောတဲ့အရာက positive လား။တင့်ဖျားလုံးမဲ့အရာကိုပဲပြောနေတယ်။ပြောနေတာလား။အခြေအနေကိုပြောနေတာလား။အဲ့ဒီအရာကတင့်ယုံကြည်ခြင်းကိုတင်ပြနေတာဖြစ်တယ်။ဆိုကျွန်တော်တို့ယုံကြည်ခြင်းကိုကျွန်တော်တို့အချက်နဲ့ပြတဲ့အခါမှာကျွန်တော်တို့အရေးကြီးတယ်။နော်။တင့်ရဲ့အချက်အပြည့်ယုံကြည်ခြင်းကိုပြရမယ့်အချိန်ရောက်ပြီဖြစ်။နော်။ဆိုတော့ now ဘာပြောချင်တဲ့ဆက်ပြီးကျမတို့ဖတ်ချင်တယ်ယုံကြည်ခြင်းနဲ့အကျင့်နဲ့အတူပြုပြင်၍အကျင့်အားဖြင့်စုံလင်ဒီကိုသိမြင်ရ၏ဆိုယုံကြည်ခြင်းဆိုတာအကျင့်ပါမှပဲစုံလင်တာဖြစ်အဲ့တော့သင်ဟာယုံတဲ့အရာကိုပြောထုတ်စပြီးတော့ပြောထုတ်ဝင်ခံခြင်းဟာအဲ့ဒါစုံလင်လာတာဖြစ်တယ်သင်အရင်တော့ကတော့စိတ်ကူးရင်တက်တက်ပဲဆိုတော့အဲ့ဒါကိုယုံလာတဲ့အခါမှာဖျားပြောတဲ့အရာကိုယုံလာတဲ့အခါမှာမမြင်ရဘူးဒါမဲ့အရင်ဆုံးကျမတို့ကပြောထုတ်ဝင်ခံမျက်မှောက်ပြုတ်တယ်ဆိုတော့ပြောထုတ်အရင်ဆုံးဝင်ခံအဲ့ဒီပြောထုတ်ဝင်ခံလိုက်တဲ့အခါမှာတော့အဲ့ဒီကျမတို့ယုံတဲ့အရာယုံကြည်ခြင်းကျမတို့ရှိတဲ့အရာကတော့အရာဝတ္ထုပဲဖြစ်ပါစေအခြေအနေပဲဖြစ်ပါစေအဲ့ဒီအရာကတဖြည်းဖြည်းနဲ့စုံလင်လာတယ်နောက်ဆုံးမှစုံစုံလင်လင်နဲ့ကျမတို့ကိုယ်တိုင်ညင်တွေ့ခံစားလာရတာဖြစ်တော့ဒါကြောင့်တင်ယုံကြည်တဲ့အရာဟာတကယ်ပဲတဲ့အချင်းတဲ့ပြောထုတ်ခြင်းအဖြစ်ဒီနေ့မျက်မှောက်ပြုတ်မယ်ဆိုရင်နော်အဲ့ဒီအရာစုံလင်ခြင်းနဲ့သူတင့်ရှိမှာခံစားရမှာဖြစ်တယ်လူဒီယုံကြည်ခြင်းအဖြစ်တာဖြောင်းမတ်ရသူရောက်ဒီမဟုတ်အကျင့်အဖြစ်ရောက်ဒီကိုသိမြင်ရကြ၏ဒီမှာပြောချင်တာကဘာလဲဆိုရင်အဲ့ဒီယုံကြည်ခြင်းဆိုတာကဲတင်ခြင်းရတာမရတာ ਨੇ မဆိုင်မှုဖြစ်တယ်နော်ပြောချင်တဲ့အရာကကဲတင်ခြင်းဆိုတာကလည်းယုံနေဆိုတဲ့အရာတစ်ခုနဲ့မရဒီနေ့ဝင်ခံရတယ်ခေါ်ဖိတ်ရတယ်အဲ့ဒီယေရှုကိုခေါ်ဖိတ်လက်ခံရတယ်အဲ့ဒီအပြစ်မှာအဲ့ဒီအချက်မပါဘူးဆိုရင်ဒီနေ့အဲယုံနေဆိုလဲတော့အဲဒီမှာပြောထားတဲ့အတိုင်းပဲဖြောက်မတ်ရာသူရောက်ဒီမဟုတ်အချက်အပြည့်ရောက်အဲ့ဒီအချက်ကပါလဲဝန်ခံခြင်းဖြစ်တဲ့ယေရှုကိုကျွန်တော်ယုံပါတယ်ကျွန်တော်ထဲမှာနေရာပေးတယ်ကိုရောကိုပဲကိုးကွယ်မယ်ဝန်ခံရတယ်ယေရှုကျွန်တော်ထဲမှာလာပြီးအသက်ရှင်ပေးပါကျွန်တော်ထဲမှာလာပြီးအသက်ရှင်ပေးပါဝန်ခံတဲ့အခါမှာတော့အဲ့ဒါအချက်ဖြစ်တယ်အဲ့ဒီအနေနဲ့ပေါင်းလိုက်တဲ့အခါမှာကျမတို့ဟာတကယ်ပဲကဲတင်ခြင်းကိုဝင်ခံခြင်းနဲ့လက်ခံတာဖြစ်တယ်။နော်ဆိုတော့အဲ့လိုမျိုးပဲဖြစ်တယ်။အဲကြောင့်ဒီနေ့ကျမပြောပြချင်တယ်။ယုံကြည်ခြင်းဆိုတာပြလို့ရတယ်။ပြလို့မရတဲ့အရာမဟုတ်။နော်ဆိုတော့အဲ့ဒါသိစေချင်တယ်။ယုံကြည်ခြင်းဒီသင်ပြလို့ရတဲ့အရာဖြစ်တယ်။ပြပါ။ဘာနဲ့ပြရမလဲ။သင်ရဲ့ပြောထုတ်ဝင်ခံခြင်းအဖြစ်ပြရမှာဖြစ်တယ်။သင်ရဲ့အကျင့်အဲ့ဒီအရာအဖြစ်သင်ရဲ့ယုံကြည်ခြင်းကိုကျမတို့ပြရမှာဖြစ်တယ်။အဲ့ဒီအရာကိုယုံနေဆိုရင်ကိုယ်တိုင်ကျမတို့ပြောထုတ်ရမှာဖြစ်တယ်။ဒီနေ့သင်ဟာဆင်းရဲတဲ့အခြေအနေမှာဖခင်တင့်ကိုဆင်းရဲခြင်းပေးဖို့အလိုမရှိပါပေးရင်တောင်မှခဏပဲဖြစ်တယ်ကျမတို့တစုံတစ်ခုတင်ပေးခြင်းလို့တစုံတစ်ခုဖခင်တင့်ကိုတင်ပေးခြင်းတဲ့အရာရှိလို့ခဏပဲပေးတာအဲ့တော့ယောဘအောင်တောင်မှဖခင်ကဆင်းရဲခြင်းမကြုံခိုင်းဘူးလားကြုံခိုင်းတယ်ဒ
ตะเมเมติ้นเป้จินเนี่ยอย่าตะซงตะคู่ยะตั้วยิงก้องจี้เปลี่ยนเป้ได้พยาผิดจ้ามาจินเปลี่ยนเป้ได้พยาผิดอะเจ้าเนาะทีนี้ติ้นแค่ๆชินนี่ซีเย่ชินนี่ติ้นจုံตุยะได้คามาติ้นบ่ากูยงแหละงาตะตะลงซีเย่พี่รองาตีแม่หลูเว้โลติ้นยงล่ะดีไดแม่งาบัวกုံซงตั้วแม่โลติ้นยงล่ะ เอลุไม่ยอมบ่งาดีอย่าที่ก็ล้มเหมี่ยวมั้ยพยาธิกินงาก็ล้มเหมี่ยวสิมั้ยพยางาก็ก้องจีไปมั้ยเปลี่ยนพี่งาก็เปลี่ยนฉีเหมี่ยวมั้ยโลติ้นยงเลยส่วนติ้นเปียวทุบป่ะจนุหาดีแท้มาฉีนิงฮ่างารัวนี่ปะสะไม่ฉีโลซินเอ้าล่ะเป็นไม่เปียวเนี่ยดีนี่พยาธิกินติ้นโหไปมั้ยเฉิงยောက်ล่ะมั้ยโลติ้นยงยิงพยาธิกินก้องจีไปနိုင်เนี่ยโลติ้นยงยิงไอ้ดิอย่าเปียวทุบโหโลเลยไอ้ดิอย่าเปียวป่ะ เนาะตะเฉินโลเตียนซีเยดาเตียนก็ปะสะไม่ရှိဘူးเตียนก็โยคะเดโลเตียนပြောနေတယ်ဆိုတာကเตียนจ้ํามาဘူးယုံကြည်ခြင်းမရှိတာဖြစ်တယ်เตียนကိုဘုရားကောင်းကြီးပေးမယ်လို့เตียนမယုံနိုင်တာဖြစ်เตียนယုံနေဆိုရင်เตียนယုံကြည်ခြင်းငါအထက်မှာယုံနာပေါ့လို့မပြောနဲ့จ้ําစာကဘာပြောလဲဆိုရင်จ้ําစာကဘာပြောလဲအဲ့ဒီအရာကိုကိုယ်တိုင်ကိုကျင့်ရမှာဖြစ်တယ်ပြောထုတ်ရမှာဖြစ်တယ်ဒီနေ့เนาะအဲ့ဒီအတိုင်းမှ
定过来得行啊，哦，定过来得行不所以。阿伯哈呢，撒拉罗呗，就嘛罗天呢，得行啊嘛，哎，用基金嘞嘛，就嘛罗得行啊。卢苗基耶，阿爸呢，卢苗基耶，喏，阿米尼亚嘛，多少个尼比罗得行啊，哦，多少耶，多少表嘞，多少独立国，多少哈啦，第多少美国贝亚嘛啦，皮尔基梅嘞，嘛好不，米诺特干呢，米诺耶打的打过嘛，贝咩？ဖျားရခင်ကသူ့ကိုပြောတယ်ဆိုတော့အဲ့ဒီအရာပေါ်မှာလုံးဝကျမတို့ယုံရတယ်အရာအလုံးယုံရတာဖြစ်တယ်เนาะဆိုတော့အဲ့ဒီအတိုင်းပဲကျမတို့အတ္တတာထဲမှာအဲယုံကြည်ရတဲ့အရာဖြစ်တယ်ဆိုတော့နောက်တစ်ခုကျမအဲပြောပြချင်တယ်နောက်တစ်ခုကျမတို့တွားရအောင်เนาะဆိုတော့အဲမာရိအကြောင်းမှာပြောပြချင်တယ်အဲရှင်လုကာခရစ်ဝင်ကျမ်းခန်းကြီး1ကိုကျမတို့လန်ရအောင်ကျမ်းစာရှိတဲ့လူတွေရှင်လုကာခန်းကြီး1အငယ်39ကနေပြီးတော့49အထိပါတဲ့အကြောင်းအရာကိုကျမတို့ဒီနေ့လေ့လာချင်တာဖြစ်တယ်။ရှင်လုကာခရစ်ဝင်ကျမ်းခန်းကြီး1အငယ်39ကနေပြီးတော့အဲ49အထိကျမတို့အဲရှိတဲ့အဲ့ဒီမှာရှိတဲ့အကြောင်းအရာလေးကိုအဲကျမတို့အနေငယ်ကျမတို့လေ့လာအောင်ဘသူရဲ့အကြောင်းလဲဆိုရင်မာရိနော်အဲယေရှုခရစ်တော်ကိုမွေးဖွားတဲ့မာရိရဲ့အကြောင်းဖြစ်တယ်။ဆိုတော့မာရိကဒီမှာပေါ့နော်အဲအခန်းကြီးတက်အငယ်39ကနေစပြီးတော့ဖတ်မယ်ဆိုရင်အဲတွေ့ရတယ်အဲ့ဒီအချိန်မှာမာရိကအဲ့ဒီအချိန်မှာကောင်းကင်တမန်ကသူ့ကိုလာပြောတယ်အပြိုကနေပြီးတော့ကလေးမွေးရမယ်ကိုဝင်ရှိမယ်လွယ်တဲ့စကားနဲ့ကျွန်မတခါလေးပြောလိုက်တာဖြစ်တယ်ပေါ့နော်ဆိုတော့ပရိသေယူမယ်တန်ရှင်တော်ဝိညာဉ်တော်အပြည့်ပရိသေရှိမယ်အဲ့ဒီမှာတားယောက်ကြားကိုဖွားမြင်မယ်နော်အဲ့လိုမျိုးသူနဲ့ကောင်းကင်တမန်နဲ့ပြောတဲ့အခါမှာဒီအရာကမဖြစ်နိုင်တဲ့အရာဖြစ်တယ်မာရိရဲ့အသက်တာနော်ဆိုတော့ယုံကြည်ခြင်းအဲ ਨੇ အသက်ရှင်တဲ့မာရီရဲ့အသက်တာထဲမှာဒီအရာကဟိုဘယ်လိုပြောမလဲဘယ်လိုဖြစ်နိုင်မှာလဲမာရီကိုယ်တိုင်နားမလဲနော်အဲ့ဒီမှာကောင်းကင်ကမှဘာပြောလဲအဲ့ဒီအရာတန်ရှင်တော်ဝိညာဉ်တော်အားဖြင့်ဖြစ်မယ်တန်ရှင်တော်ဝိညာဉ်တော်ကနော်အဲပရိဒိရီယူပြီးတော့သားယောက်ျားကိုဖွားမြင်မယ်အဲ့ဒီဟာတော့လူတွေကိုအပြစ်မှကယ်ချွတ်မယ်ယေရှုဖြစ်မယ်ဆိုတော့အဲ့ဒီအရာကိုပြောတဲ့အခါမှာမာရိရဲ့အသက်တာလူတွေကလည်းမယုံနိုင်အပြိုတယောက်ဟာတန်ရှင်သောဝိညာဉ်တော်အဖြစ်ကိုဝင်ရှိပြီးတော့အဲ့လိုကလေးမွေးမယ်ဆိုအဲ့ဒီတော့ငါဆိုရင်အသက်ခံရမှာဖြစ်အဲ့လောက်ထိအပြစ်ကြီးတယ်ပြီးတော့လုံးဝမဖြစ်နိုင်ဒီတိုင်းအလိုလိုနေပြီးတော့ဟလာအမျိုးသားတွေနဲ့ထိတွေ့ဆက်ဆံခြင်းမရှိဘဲနဲ့ကိုဝင်ရှိတယ်ဆိုတဲ့အရာကလုံးဝမဖြစ်နိုင်အောင်ဖြစ်တယ်ဒါပေမဲ့ဖခင်ရဲ့ကောင်းကင်တမန်ကိုယ်တိုင်သူ့ကိုလာပြောတဲ့အခါမှာမာရိကโอเคพญาရဲ့အလိုတော်အတိုင်းပဲဖြစ်ပါစေလို့ဝင့်ခံအဲ့လိုဝင့်ခံလိုက်တဲ့အခါမှာမာရိရဲ့အသက်တာထဲမှာချက်ချင်းပဲမလုပ်လဲဆိုသူ့မှာကိုဝင်ရှိလာတော့မယ်ဆိုတာကိုဝင်ဒီကောင်းကင်တမန်တွားလိုက်တာ ਨੇ သူကကိုဝင်ရှိပြီဖြစ်တယ်အဲ့လိုရှိမယ်ရှိပြီဆိုတာသိတဲ့အခါမှာမာရိမလုပ်လဲဆိုဒီမှာစိတ်ဝင်စားစရာကောင်းတဲ့အရာကဘာလဲဆိုရင်ထိုအခါမာရိဒီထ၍တောင်ကြားအရနဲ့ရှိတော့ယူဒာမျိုးတမျိုးတို့အလင်းမြန်တွားပြီးလင်ဇာဂရိအိမ်တို့ဝင်၍အေလိရှေဘက်ကိုနှုတ်ဆက်လေမာရိကဒီနေ့မဖြစ်နိုင်တဲ့အရာသူ့အထဲမှာဖြစ်လာလူတွေကိုပြောနေဘယ်သူမှယုံမှာမဟုတ်ဟေးနင်မဟုတ်တာတွေရှောက်မပြောနဲ့နင်ဘယ်သူနဲ့မားလဲနော်နင်ဘယ်လိုမျိုးနေထိုင်လဲဆိုပြီးတော့သူ့ကိုအမျိုးမျိုးကဲရဲ့ကြမဲ့အရာတွေပဲ
ဒါပေမဲ့ तू ကလေမာရီယာလေဖယားတခင်ပြောတဲ့ဟာမဖြစ်နိုင်တဲ့အရာ तू အတ္တသားထဲမှာဖြစ်လာမယ်ဆိုတဲ့အရာကို तू ယုံတဲ့အခါမှာ तू ဘာလုပ်လဲဆိုရင်အဲ့လိုမျိုးသူ့ကိုမကောင်းပြောမဲ့အတိုင်းဝိုင်းမှာလုံးဝမနေဘူး तू ကချက်ချင်းပဲ तू ကနော်ဘယ်ကိုသွားလဲဆိုဇာဂရိနဲ့အီလိရှဘက်အိမ်ကိုသွားတာဖြစ်တယ်အဲ့ဒီတော့ကဇာဂရိနဲ့အီလိရှဘက်အိမ်ကိုဘာလို့ तू သွားလဲဆိုရင်ဇာဂရိနဲ့အီလိရှဘက်ဟာနော်အသက်ကြီးသွားပြီးသာသမီမရနိုင်တော့တဲ့အခြေအနေကြမှာဖယားကဇာဂရိကိုကောင်းကင်တမန်အဖြစ်ဗိမာန်တော်မှာစကားပြောပြီးတော့နော်ဒီအရာကိုသူတို့ကိုရစီတာဖြစ်တယ်ကလေးကိုရစီပဲပေါ့နော်အဲ့တော့အဲ့ဒါဘာလို့လဲဆိုယောဟန်သူတို့ရဲ့ဒီဇာဂရိနဲ့အီလိရှဘက်ရဲ့အသက်တာထဲမှာအီလိရှဘက်နဲ့မာရိကအမျိုးတော်အဲ့တော့လူတိုင်းသိတယ်မဖြစ်နိုင်တဲ့အရာအသက်အိုမင်းကြီးယော်နေတဲ့ဇနီးမောင်နှံ၂ယောက်ကဖယားတခင်ကောင်းကင်တမန်လာပြောပြီးတော့ကိုဝင်ရှိတယ်ကိုဝင်ရှိသွားတယ်အဲ့တော့မဖြစ်နိုင်တဲ့အရာအဲ့ဒီခစ်မှာအရင်ဖြစ်တာကမာရီမဟုတ်ဘူးအဲ့လိုအခြေအနေမျိုးပဲကလေးမမွေးနိုင်တဲ့အခြေအနေမှာနော်အာဗရာဟံနဲ့ဆာရာလိုပဲကလေးမမွေးနိုင်တဲ့အခြေအနေမှာအဲ့ဒီခစ်မှာအဲ့လိုမျိုးမဖြစ်နိုင်တဲ့အရာဖြစ်နေတာကကိုဝင်ရှိနေတာဘာလို့လဲဆိုရင်အီလိရှဘက်နော်သူ့ရဲ့အတော်လိုမျိုးပေါ့နော်သူ့ရဲ့အတော်တော်လားဘာလားတော့ကျန်းစာထဲမှာတီချာတော့အမျိုးတော့မဆက်ထားဘူးပေါ့နော်ဆိုတော့ဒီမှာဇာခရီနဲ့အီလိရှဘက်မှာအဲ့ဒီအရာကြုံရတယ်ဘာလဲဆိုရင်မဖြစ်နိုင်တဲ့အရာဖျားတခင်လုတ်ပေးတဲ့အရာအတ္တတာထဲမှာသူတို့လည်းကိုဝင်ရှိနော်မာရီယာလေသူ့ကိုကောင်းကင်တမန်လာပြောတဲ့အခါမှာဘသူ့ကိုပြောပြောမယုံဖျားတခင်လုံမယ်ဆိုတဲ့အရာဘသူကိုပြောပြောဒီချိန်မှာဘသူမှယုံမှာမဟုတ်နောက်ဆုံးယောသတ်တော်မှာသူ့ကိုတိတ်ဆိတ်စွာစွန့်ပင်မယ်လို့စဉ်းစားတာဖြစ်တယ်။ကဲ့ရဲ့ခံရမယ်အခမတင်ကြောက်ခဲနဲ့ပြစ်ခံရမယ်နော်ဆိုတော့မှားယွင်းတဲ့မိမဟလာယောက်ျားမရှိဘဲနဲ့အပြုတ်ဖြစ်ပြီးတော့မှားယွင်းတဲ့မိမဆိုပြီးကဲ့ရဲ့ခံရမယ်အပြစ်တင်ခံရမယ်ဆိုတဲ့အတိုင်းအဝိုင်းမှာမနေဘူးဘာဖြစ်လို့လဲဖျားပြောတာကို तू ယုံတယ်သူ့အတ္တတာထဲမှာဖျားတခင်လုံမယ်ဆိုတာ तू ယုံသူဝင်ခံတယ်ဗျာအလိုတော်ဝင်ခံတဲ့ခါဝင်ခံချင်ကဘာကိုပြောလဲဆိုရင်နော်ဒီနေ့ယုံကြည်ခြင်းရှိတာဖြစ်တယ်ဖယားတခင်လုံနိုင်တယ်လို့ तू လုံးဝယုံတယ်အရာကို तू ကြားလဲကြားတယ်သိလဲသိတယ်ဒါကြောင့်မလို့ तू ဟာသူ့ရှိကိုရောက်လာတဲ့ခါမှာကောင်းကင်တမန်နဲ့ပရိသတ်တွေယူမယ်တန်ရှင်တော်ဝိညာဉ်တော်အဖြစ်နော်ဇာခရီးနဲ့အီလိရှဘက်ကလည်းနော်โอ้บลูပြောမလဲသူ ਈ ဆုံးတဲ့အခြေအနေကိုဖြစ်နေပြီဘလို့မှကိုဝင်မရနိုင်တော့ဒါဟိုဘလို့ပြောမလဲအရက်စကားနဲ့ပြောတာပေါ့เนาะဆိုတော့ပြောချင်တာကအဲ့ဒီအခြေအနေရောက်နေတာတောင်မှကောင်းကင်တမန်ရောက်လာပြီးတော့ပြောတဲ့ခါမှာအီလိရှဘက်ရှင်မှာတကယ်ကြီးကိုဝင်ရှိသွားတယ်အဲ့ခေတုံးအောင့်ဩစရာရင်မာရီတယောက်တည်းမဟုတ်เนาะဒါပေမဲ့တခုကောင်းတာကအီလိရှဘက်ကယောက်ျားရှိရယ်เนาะယူထားပြီးသားသူတို့အိမ်ဆောင်ကြတာနေပေါင်းများဆိုတာကြတာပြီးသားသာသမီမရလာပဲဆိုတော့အဲ့ဒီအခြေအနေမျိုးမှာယောဟန်ရဲ့ကိုဝင်ကအဲ့ဒီအီလိရှဘက်ရှိမှာရောက်သွားအဲ့တော့ယောဟန်ကယေရှုထက်6လကြီးတယ်သူကเนาะ6လကြီးတဲ့အခါမှာ6လစောပြီးတော့အီလိရှဘက်ကကိုဝင်ရှိအဲ့ဒီအဖြစ်ပြက်တူတဲ့ဖခင်ကိုယုံပြီးဖခင်ပေးတာကိုလက်ခံရရှိတဲ့မဖြစ်နိုင်တဲ့အရာလူတွေကဘလို့မှမယုံကြည်နိုင်တဲ့အရာဖြစ်ပြက်နေတဲ့အတိုင်းအဝိုင်းကိုမာရီယာချက်ချင်းထသွားလိုက်ကျွန်မပြောပြချင်တယ်ယုံကြည်ခြင်းရှိတယ်ဆိုရင်မယုံကြည်တဲ့အတိုင်းအဝိုင်းမှာမနေနဲ့ဒီမှာမာရီယာလည်းကြုံရတယ်သူ့ကိုလူတွေကြည့်ရဲ့မယ်အပြစ်တင်မယ်အဲ့ဒီယုံကြည်ခြင်းမရှိတဲ့အတိုင်းအဝိုင်းကအဲ့ဒါပဲရယုံကြည်ခြင်းအတမရှိတဲ့သူတွေကကြည့်ရဲ့တယ်အပြစ်တင်တယ်ဘယ်တော့မှလူတွေကိုမချီးမွမ်းတတ်ယုံကြည်ခြင်းမရှိတဲ့လူတွေကဘယ်တော့မှလူတွေကိုအကောင်းမပြောတတ်ဒါကြောင့်သင်ဖျားပြောတာကိုမဖြစ်နိုင်ဘူးအသင်တကယ်ကိုယုံနေဆိုရင်တော့ယုံကြည်ခြင်းရှိတဲ့အဲ့ဒီအရာတွေတကယ်ပဲယုံတဲ့အတိုင်းဝိုင်းတော့တင်သွားမာရီကထားတဲ့ထသွားလိုက်အဲ့ဒီမှာမာရီဘလောက်တောင်နေလဲဆိုရင်အဆုံးမှာပြောထားတယ်နော်ဆိုတော့အဆုံးမှာဟိုဟာလောက်မှာ56လောက်မှာပြောထားတယ်မာရီဒီလဲအဆုံးတော့မဟုတ်သေးဘူးပေါ့နော်မာရီဒီလဲ56မှာဗာပြောထားလဲမာရီဒီလဲအီလိရှဘက်ထံမှာ3လခန့်နေပြီးမှမိမိအိမ်တို့ပြန်လေ၏အရင်ဦးဆုံးသူကြုံတွေ့ရမယ့်အရာကိုသူတယောက်တည်းရင်ဆိုင်မဖြတ်တမ်းဘူးကျွန်မပြောပြချင်တယ်တင်ဖျားလုံမယ်ဆိုတာယုံနေဆိုရင်မယုံကြည်သူတွေရဲ့အတန်နာမထောင်နဲ့အဲ့ဒီကြားတဲ့နေရာမှာလည်းမနေပါနဲ့ဒီနေ့ဖျားကိုယုံပြီးတော့ဖျားအမှုပြုခြင်းကိုအမြဲတမ်းခံစားရတယ်ယုံကြည်ခြင်းရှိတဲ့အတိုင်းဝိုင်းကိုတင်သွားမှာဖြစ်တယ်
用几斤细的培养的看，艾丽莎白也在打的嘛，打的你也不罗马嘛偏难咯。艾丽卡嘛培养个，艾丽莎白个第六位高人的嘛呢，啥可以个拉斯卡表比哦，第约翰个过细呢。艾罗去呢没有重要的东西个，玛利亚多的，都呢 situation 多的，都呢去呢钱多的，用几斤钱多的，喏去呢重要的东西多的。今天起码如果喏，我不罗表么嘞？用几斤洗的路么？洗的路啊，没用几多？台湾嘛呗，皮亚斯他们用那么好。他看这里，喏，溃疡台湾嘛嘞，皮亚斯他们用那路的喵喵啥洗？喏，他哪有个年纪没骗那部小龙女的？我喏，他不罗喵把伢没骗那部说嘞，用几斤么洗的？台湾爱的是干的个，没拿他嘛嘞？等用几斤洗的说，用几斤洗的那个不懂，用几斤我撇洗的那个不懂拿他嘛？喏，这个那没了，看到对用来说，那没了，看到撇洗的，弄个把刀的，对拿汤木罗，那没了，看到么撇的，哎呀的，拿么汤呢？哎呀，哎呀的，我对拿汤，对他偏偏呢，识得家了呗，不对嘛？对爸妈阿娘也蛮好，对吧？玛利亚用几斤洗的看嘛？都罗呗，重要的用几斤的撇单呀的，艾丽是白手，七千多的，喏，七千多的都过问心那边，艾丽是白过问啊，保镖都在敲拉锁的。哎，罗都哎哩嘛，东拉罗端尼，ECCU 都端尼，伊嘛呗都啊，都也英国都变，喏，所以罗都我玩标价嘛，而且嘛哈，当年的嘛阿比布林德里西尼比哈，卢里西嘛哈，顾问西比说，牛的米的阿爸比来喏，你看呐，都也晒尼啵 ，morning six 的白标，哎，那里标就是都标价嘛，撇的喵喵，哎，那里呢都啥么标，都啊，用几斤西的卢，西嘛呗，都罗嘛偏奶奶呀个，培养的钱六百比罗。用几斤呢？那没了，看那看啥呀？嘞，都台湾嘛，他古的价格多安尼呢？都啊，哎呦，等别台湾也是价格等哪样尼啦嘞？等哎啦，一级，等也用几斤？我撇死奶奶！哎，你等下培养表了，我用你的好，别表改耶！牛牛，胸腔没肚里也是价格，没家没你呀嘛你吧？哎，你路人呢嘞？啥都还没弄呢，的确嘛，喏，哎喽，就我用几斤没洗嘞？我不表么嘞？一打的好表的，哪么长？用几斤洗的，用几斤洗的，弄个把刀的，等拿汤抹路的，用几斤这个，起码用几斤哦，都不安心的，弄个把刀的，那表是干的，拿汤抹路。哎，老弟嘛，伊哩是别家哩，都来要辣油，把表来说了，土农才是干过，伊哩是别的家生团呢。Zagri Eno, Sabaima Babioles or Mariga, Elizabeth, Zagri Eno, when you Elizabeth go no sally eat. And a Sabi no sadakama, eh, no sadaka with Jara and Elizabeth, Jasin, Mimi Wana Shiro to the Kongue, Mimi the Tanshano Winion on a Piwa, Piwalia. So, Dima Tanshano Winion on it, a low look there, Ella, Tanshano Winion or Api Predri, you may look Piore, Pio Canyare, Maria.但是呢，文言呢，那别的路是别多嘞，喏，哎咯，但是呢，文言呢，那别的伊哩是别说玛利亚多嘞，啊，没有这么亲切嘛，喏，没有这么亲，啊，没有这么嘞，用几钱么洗的路呢？喏，么多吧呢，么包嘛呢？今天等下洗的用几钱呢？别洗的大撇，啊，大家，起码说今天用几钱洗的路，玛利亚都得看多少包呢？多，喏，都你的娘呢？奶奶奶奶娘哦，当家也够多比咯。哎，你用几斤洗的？俺牛的米洗过多比咯，不包那撇的。哎咯，哎你弄些是搞家来看嘛？伊哩是白哈，但是那五年弄的别比咯。喏，发表来说，等的美马的加入他捏耍到明个拉西，路的车嘛不堵嘛，马里个明个拉西的咯，没表不。刚见他们阿伯南北的明个拉西罗美马路马里有表嘞。路的这个不他妈乌种明个啦，细的路表的土地，但先到文言路呢，别的土阿呗，但先到文言路阿撇，喏别话的马里个明个啦，细路明马路表那样撇的，喏路的个顶个培养的肯定不落上那样，但先到文言路阿撇，顶别话比用几钱阿撇顶也得当然嘛，撇没一样个，不土嘛顶个。明个啦，细的路表内嘛无，大家明个啦，咪细有等我啊，别等单，隔夜单的，你等下培养自家拿汤路，培养脑骨来路，
พยาอลกูลุโลไม่กล้าပြောနေပြီဆိုရင်တော့အဲ့ဒီအတိုင်းဝိုင်းကနေတင်ထွက်လာရတော့မှာဖြစ်တယ်။အဲ့ရှင်လဝိညာဉ်တော်နဲ့အဲ့ဒီအီလိရှေဘက်ကပြေဝလာတဲ့အခါမှာမာရီကိုဘာပြောနိုင်လဲမင်္ဂလာရှိတော့မိန်းမဆိုပြီးတော့ပြောနိုင်တာဖြစ်တယ်။ဟုတ်ဆိုတော့ဘယ်လူကမှလူသားထဲမှာမာရီကိုဘယ်သူမှမပြောနိုင်ပထမဦးဆုံးဝိညာဉ်တော်နဲ့ပြည့်တဲ့အီလိရှေဘက်ကပြောနိုင်တာဖြစ်တယ်။ဒါကြောင့်လူတွေရှိရနေပြောချီးမွမ်းအတန်နေတင်တော့တင်အသက်တာထဲမှာမကြားရဘူးဆိုတာကလေတင်ကချီးမွမ်းစရာမကောင်းလို့မဟုတ်ဘူးတင့်ယုံကြည်ခြင်းနဲ့သူတို့ယုံကြည်ခြင်းနဲ့မတူလို့ဖြစ်တယ်နော်မာရီယာတခါတည်းသူ့အထဲမှာဝိညာဉ်တော်အလုံးလုံးမယ်လို့ယုံတာနဲ့တန်ရှင်တော်ဝိညာဉ်တော်နဲ့အလုံးလုံးဖူးတယ်အီလိရှဘက်ရှီကိုရောက်တယ်အဲ့ဒီခါမှာအီလိရှဘက်ကနှုတ်ဆက်လိုက်တဲ့အတန်ကြောင့်တခါတည်းဝိညာဉ်တော်နဲ့ပြည့်ပြီးတော့မာရီကိုမင်္ဂလာရှိတော့သူ့လိုနှုတ်ဆက်နိုင်တာဖြစ်တယ်ဟာလေလုယာအဲ့တော့ဒီနေ့ဖယားနဲ့ပတ်သက်တဲ့မင်္ဂလာဖယားနဲ့ပတ်သက်တဲ့အရာတွေဟာဒီနေ့ဖယားနဲ့ပတ်သက်တဲ့တန်ရှင်တော်ဝိညာဉ်တော်အားဖြစ်တာလေဒီနေ့เนาะအဲ့ဒီဟာပြေဝမှသာလေကျမတို့ကကောင်းတဲ့အရာလို့မြင်နိုင်တာဖြစ်မဟုတ်ရင်ဖယားနဲ့ပတ်သက်တဲ့သူတွေဝိညာဉ်တော်နဲ့တွားလာတဲ့လူတွေလူတွေကဘာလို့မကောင်းမြင်လဲဆိုရင်သူတို့ကိုယ်တိုင်တန်ရှင်တော်ဝိညာဉ်တော်နဲ့မပြည့်တဲ့အတွက်ကြောင့်မကောင်းမြင်တာဖြစ်တယ်မင်္ဂလာရှိတယ်လို့မပြောနိုင်ဒီကိစ္စကလူမှုအတိုင်းဝိုင်းမှာဒါကဟိုဘယ်လိုပြောမလဲဟိုအပြိုကနေပြီးတော့ကိုဝင်ရှိတယ်ဆိုတဲ့အရာကဒါလူအတိုင်းဝိုင်းမှာဘလို့မှဟိုဘလို့ပြောမလဲမင်္ဂလာရှိလိုက်တာလို့ဘလို့မှပြောမှာမဟုတ်ဘူးနော်အဲ့ဒီကိစ္စမဟုတ်ဘူးအခုလည်းအဲ့လိုပဲအပြိုတယောက်ကဟိုအိမ်ထောင်မရှိဘဲနဲ့ကိုဝင်ရှိရဲဆိုဟဲမင်္ဂလာရှိလိုက်တာလို့ဘလို့မှပြောမှာမဟုတ်ဘူးလူရဲ့ထုံးစံကဒါကအတိတ်ပဲမှမရှိတာနော်ဒါမင်္ဂလာရှိတဲ့ကိစ္စမှမဟုတ်တာအလင်မယားနှစ်ယောက်ဟလာယူပြီးတော့ဟလာလေးငါးလကြာတဲ့အခါမှာကိုဝင်ရှိတယ်ဆိုရင်ဟာမင်္ဂလာရှိလိုက်တာဝမ်းသာတယ်အဲဘလို့ပြောမလဲအိမ်ထောင်မရှိဘဲနဲ့ကိုဝင်ရှိရဆိုဘသူမှမင်္ဂလာရှိတယ်လို့မပြောဘူးဒီမှာဘသူကပြောနိုင်လဲဆိုတန့်ရှင်တော်ဝိညာဉ်တော်နဲ့ပြည့်တဲ့လူကပဲပြောနိုင်ဘာလို့လဲတန့်ရှင်တော်ဝိညာဉ်တော်အဖြစ်ပဲမာရီကကိုဝင်ရတဲ့အတွက်ကြောင့်ဖြစ်နော်ဒါကြောင့်တန့်ရှင်တော်ဝိညာဉ်တော်လုပ်တဲ့အရာတွေကိုတန့်ရှင်တော်ဝိညာဉ်တော်နဲ့ပြည့်တဲ့လူကပဲနားလေတန့်ရှင်တော်ဝိညာဉ်တော်ကကိုယ့်အထက်မှာပြည့်ပြီးအလုံးလုံးတဲ့အရာတွေကိုလူတွေနားလေဖို့မမျှော်လင့်ပါနဲ့တန်ရှင်တော်ဝိညာဉ်တော် ਨੇ ပြည့်တဲ့လူသားလင်တင့်ကိုနားလည်နိုင်တာဖြစ်တင့်ကိုချီးမွမ်းနိုင်တာဖြစ်တယ်တင့်ကိုအကောင်းပြောနိုင်တာဖြစ်เนาะဒါကြောင့်ဒီနေ့ဖျားသခင်ခိုင်းတဲ့အရာဖျားသခင်ယုံကြည်စေခြင်းတဲ့အရာကိုတင့်ယုံတဲ့အခါမှာလူတွေရှိကကောင်းတဲ့အရာတွေချီးကျူးစကားတွေတင့်เนาะမရဘူးဆိုတိုင်းတင့်စိတ်တတ်မကြနဲ့တင့်အဲ့ဒီအတိုင်းဝိုင်းတွေကထွက်လိုက်နော်ဝိညာဉ်တော်ခိုင်းတဲ့အရာဒီကဘုရားလုတ်ခိုင်းတဲ့အရာတင့်တက်တာမှာယုံကြည်ခြင်းနဲ့လှုပ်ဆောင်တဲ့အခါမှာထွက်လိုက်ပါအဲ့ဒီအတိုင်းဝိုင်းကနေနော်ဝိညာဉ်တော်နဲ့ပြည့်ပြီးတော့ဝိညာဉ်တော်နဲ့တွားလာတဲ့အတိုင်းဝိုင်းတွေကိုတင့်တွားအောင်ဖြစ်တယ်နော်ဆိုတော့အဲ့ဒီအခါမှာတန်ရှင်တော်ဝိညာဉ်တော်နဲ့ပြည့်ပြီးတော့မာရီကိုစပြီးတော့မိန်းမတကာတို့ထက်မျက်စွာတော့မင်္ဂလာရှိတယ်လို့ပြောတယ်တင်းဤဝမ်းလိုက်ရှိတော့သူငယ်ဒီလည်းမျက်စွာတော့မင်္ဂလာရှိတယ်သူ့ကိုရောနော်ယေရှုကိုမျက်စွာတော့မင်္ဂလာရှိတယ်လို့ပြောနိုင်တယ်။ဘာအဖြစ်လဲ။တန်ရှင်တော်ဝိညာဉ်တော်အဖြစ်ပြောနိုင်တာဖြစ်တယ်။အဲ့တော့ကျွန်ုပ်သခင်ဤမေတော်ဒီကျွန်ုပ်စီတို့ကြွတော့ကြီးစုအဘေကြောင့်ကျွန်ုပ်ခံရပါသနည်း။နော်။တင်းဤနှုတ်ဆက်ခြင်းစကားတောင်ကျွန်ုပ်ကြားဆိုရင်ကျွန်ုပ်ဝမ်းထဲ၌တူငယ်ဒီရှင်မြူတော့စိတ်နဲ့ခုံဤ။ယုံကြည်တော်မိမ့်မဒီမင်္ဂလာရှိဤ။နော်အဲ့မှာဆက်ဖတ်တဲ့အခါမှာ။ဒါကြောင့်မာရိကတောင်းကင်တမန်ပြောတဲ့အရာသူယုံတယ်သူရှိမှဖြစ်လာမယ်။နော်ဆိုအဲ့ဒီခါမှာမင်္ဂလာရှိတယ်လို့သူကပြောခံရတာဖြစ်တယ်။နော်ဆိုတော့အကြောင်းမူကားထိုမိမအထာဝရဖျားမိတ်တော်မူသောစကားဒီပြည့်စုံလိမ့်မည်ဟုကြီးသောအတန်နဲ့မွတ်ဆို၏။အီလိရှေဘက်ကလည်းဂျိုးရိုးပြောတာမဟုတ်။အော်ပြီးတော့ကိုကြီးသောအတန်နဲ့ကိုအာမင်္ဂလာရှိတော့မိမနော်မျက်စွာတော့မိမတကားတို့ထက်မင်္ဂလာရှိတဲ့သူသင်ဆောင်နေရတဲ့ကိုဝင်ဟလာကလေးဟာလည်းမင်္ဂလာရှိတယ်ဆိုပြီးတော့အတကုံအော်ပြီးတော့အတကုံကြီးစွာတော့အတန်နဲ့ချီးမွမ်းတယ်နော်အဲ့ဒီမှာဗာပြောလဲဆိုယုံကြည်ခြင်းယုံကြည်သောမိမဒီမင်္ဂလာရှိ၏နော်ဒါကြောင့်ဒီနေ့မာရီဒီနော်တန်ရှင်တော်ဝိညာဉ်တော်လုံးမဲ့အရာကိုယုံတယ်နော်ဒါကြောင့်မလို့သူဟာအဲ့ဒီအရာကိုနားမလဲတဲ့အတိုင်းဝိုင်းမှာမနေဘူးထွက်လာခဲ့လိုက်အဲ့ဒါအကျင့်မဖြစ်နော်ဒီနေ့ဖျားလုံးမဲ့အရာကိုသင်ယုံတယ်ဝိညာဉ်တော်လုံးမဲ့အရာကိုသင်ယုံတယ်ဆိုရင်ဒီနေ့တန်ရှင်တော်ဝိညာဉ်တော်လက်မခံတဲ့တန်ရှင်တော်ဝိညာဉ်တော်နဲ့မတွားတဲ့တန်ရှင်တော်ဝိညာဉ်တော်မပြေဝတဲ့ယုံကြည်ခြင်းစကားမပြောထွက်တဲ့လူတွေနဲ့
想不落来的呀，哎，这路嘞想不落来，所以说，起码说牛的米嘞土的皮想不落来，然后所以说，苦苦做起码说啊，青年嘞，人家所以他的路嘞撇的，然后所以说，路嘞个苗苗啊，苦呗，哈啦，我干嘛别多么落苦呗，哈啦，第。亲你们刚弄路路呢，起码如果听得对，他们起码别别亲呢，用基金系列路呢，明明是搞标吧，喏，对亲你的个，哎呀，你什么别看嘛 ，depression 呢，也么拉看嘛，用基金系列路呢是搞标吧，为人喏，别的路呢是搞标吧，对我们要压力，对人得亲看啥哩，喏，所以，哎嘛，标嘞，马里加嘞嘞，我生的龙你头拉票起码。马里来路呗，白路过马里。我先那龙行啊，起码呢，我过街的那木罗，啊，先偏的看我阿米表，我问人的，顺兰真实的。我一样表了呗，我但是那问人的话，我这嘛，也许我过问细些的，我一样表的路，对吧？用起这么细的路哩，过度么表也，把别路嘞，都别表看呀马里，都别表看呀嘛。都龙王没标，用几斤没洗的路，为人弄呢没变化的路路，培养龙龙王了，培养呢不得的呀，都是嘛撇拉了，没撇来呢也撇拉了，哎呀，标了呗，生龙的嘛都没标耶，咱们为人弄呢变化的，一里十片呢对的看嘛都标耶的，我哎呀我没有的，我生龙啊头拉票七万呢，我哎呀标了生的嘛，我有给的那木罗先撇的给我没标，我为人的选烂的，哎呀我为人的选烂的，哎呀我标的的。所以大家说那多爱你妈塞比罗表的一样些玛利亚那七万斯卡呢塞比罗培养我那七万呢一样表的一样些的那大家说七万罗今天的卡德里妈五年罗老的一样我七万罗啊路里些嘛表明没路里个我们没有呢好了嘿一样表了呗偏的看老的路表的哎你啊我哎你啊表的好了别听看伢了伢嘞哎那把路来对了这么多是嘎嘎的这么多用几斤洗的压力压力没用几年的路里好了为你能没比我的路里是吗哎呀我这么多表彰的培养的多了呀这么多表彰哎呀你都表彰都拿来吗好对你这么多但是呢为你能比我的都亲切面面表不露了但是呢为你能比我的路里是嘎嘎面面拿到不露哎你看嘛定为你选蓝蓝喏，妈哩，没选烂奶母的给咯，都没表奶嘛，哎嘛都，嘿，表来当啊，各位洗了没？哎，我们你也不多，喏，你这样来么好不？哎来呀，我特别没，都五年喏，那比我的伊里西贝卡都啊，但这呢，啊，明几所咯，明个拉洗的，没嘛不喏，没所，没嘛的卡路特，没得没嘛，撇得点哈，这个明个拉洗的，这些白天啊，格里啊嘞，明个拉洗的咯，喏，哎喽。表嘞，都也写嘛呗，都不哈完了账，都啊文看表表奶奶撇的，喏，不都也写嘛嘛，都米巴也写嘛嘞，都么表不，所以说，哎啦，我起码说对呀嘞，所以说，哎，我明白，起码说，大人嘛，今天培养的看，六的呀，我真用呢，培养的看表的呀，我真用呢，所以今天用几件洗的露娜，我起码说多呀，喏。但是呢，我们呢，楼上木的天井呢，所以，哎，但是呢，我们呢，别话的里面嘛，就话说你呀，那些，喏，所以，玛利亚，哎的嘛，东拉老尼皮嘛呗，咪咪哎个变的，啊，哎的嘛，都演表的，都高棉皮的，喏，所以，伊丽莎白个，喏，高棉皮的，都个阿皮的，喏，这个都个套马皮的，所以，然后就话说，今天。德卡德里嘛，该爷的多啊，起码罗果然骗你得的。把比如来对了，起码罗果然用几斤的米西，用几斤啊？对的那边得行的。哎，你用几斤的呢？来对起码罗没漏。玛利亚罗，刚给他们拉表呢，七千多用呢，不漏骗来嘛嘞？喏，不漏骗来嘛嘞？不里的呀，我起码罗拿来那个，好了，银行表嘛，哦，不漏表嘞，没有大的呢，银行表嘛呗，克里亚奶奶喽，喏，你嘛呗，克里亚奶奶喽，起码罗啊。罗家耶，你呀嘛呀，就嘛罗来看家了，撇。这个嘞，罗爸爸偏的看，潘森来看。咱们地嘛偏的看，罗罗多啊，家罗哩。喏，这卡里偏的看哩，都潘森他嘞，你呀嘛，但罗起嘛罗个。哎，那我偏阿罗看嘞，喏。所以你呀嘛，古代嘛偏的看啊，罗罗你啦么？偏的看啊，不罗起呢，不罗没有帮咱们说，罗罗奶奶偏阿撇，怕不罗起呢，别别别，哎呀，等。
အခြေအနေတွေကိုပြောဖို့မဟုတ်ဘူးဒီနေ့တော့မာရီယာလာပြီးတော့ဟလာအီလိရှဘက်ရှီကိုလာပြီးတော့လာမငိုပြဟလာဟာအီလိရှဘက်ရဲ့နေမဲ့ငါ့ကိုအကောင်းပြောနိုင်တယ်တိလားငါ့ကိုလေခါရကဲ့ရဲ့လိုက်ကြတာဟလာငါဟိုမှာငါအမေအိမ်မှာငါတို့ယွာမှာငါတို့မြို့မှာဟလာငါ့ကိုကဲ့ရဲ့လိုက်ကြတာငါ့ကိုဒီလိုပြောလိုက်ကြတာဟလာငါ့ကိုဒီလိုမျိုးပြောလိုက်ကြတာငါအပြူဆိုတော့ငါဟလာစိတ်ဆက်ထားတဲ့ရာရောတက်နဲ့လည်းငါမပေါင်းသေးဘူးဆိုတော့ငါ့ကိုဒီလိုပြောကြတာတိလား negative မပြောယုံကြည်ခြင်းရှိတယ်ဝိညာဉ်တော် ਨੇ ပြေဝတဲ့သူချင်းချင်းတွေ့တဲ့အခါမှာ negative မပြောတော့ဘသူငါ့ကိုဘလို့မကောင်းပြောတာတိလားဘသူကလေငါ့ကိုဘလို့လုပ်တာတိလားဆိုတာမပြောတော့ဖះကိုပဲအတူတူကချီးမွမ်းကြတယ်ဝမ်းမြောက်ခြင်းနေကူးဆက်တယ်เนาะဆိုတော့အဲ့ဒါအရင်ရေးကြည့်တယ်တင်ဝမ်းမြောက်ခြင်းနေနဲ့တင်းရဲ့အတ္တထဲမှာကူးဆက်ဖို့ရန်အတွက်တကယ်ပဲဝိညာဉ်တော် ਨੇ ပြေပြီးယုံကြည်ခြင်းရှိတဲ့သူတွေနဲ့စကားပြောပြီးတော့အဲ့ဒီလူတွေနဲ့တင်ပေါင်းသိမဲ့ဆိုတင်းရဲ့အတ္တမှာအစင်မြဲဝမ်းမြောက်ခြင်းရှိမှာဖြစ်ဟာတော့ရှောက်သူအိမ်မှာအဆိုးပြောခံရတာဟာအမေအဖေကျမဟာတန်ရှင်တော်ဝိညာဉ်တော်အဖေ break တွေရမယ်ပြောတဲ့အခါမှာသူ့ကိုစပြီးမကောင်းပြောကြတယ်။နော်မကောင်းသူ့ကိုစပြီးတော့နော်အမျိုးမျိုးပြောတယ်။အဲ့ဒီအရာတွေအဖေသူကနော် English ဘက်ရှိရောက်တဲ့အခါမှာ तू မပြောဘူးငါ့ကိုလေအဲ့လိုဝမ်းပြောကြတာငါ့ကလေတကယ်တော့ဖခင်ကောင်းကင်တမန်ငါ့ကိုကိုယ်တိုင်ပြောတာဟဲ့လားငါလည်းဖြစ်ချင်တဲ့အရာမဟုတ်ကောင်းကင်တမန်ငါ့ကိုအဲ့လိုပြောလို့ဖခင်ငါ့ကိုဖြစ်စီတာငါ့ကိုအကောင်းမပြောဆိုတော့အဲ့ဒီအရာတွေမပြောမာရီကလေတက်ရှင်တော်ဝိညာဉ်တော်နဲ့ပြည့်ပြီးတော့ယုံကြည်ခြင်းရှိတဲ့သူချင်းချင်းတွေ့တဲ့အခါမှာတကယ်ဝမ်းမြောက်စရာတွေနဲ့ဖခင်ကိုချီးမွမ်းခြင်းတွေပဲသူတို့အတ္တထဲမှာပြောတာဖြစ်တယ်နော်အဲ့တော့ကျွန်တော်တို့အဲ့လိုမျိုးဘဝနဲ့အသက်ရှင်ဖို့အတွက်အမျိုးသမီးတွေကိုတကယ်ကိုခွန်အားပေးခြင်းပါတယ်နော်မာရီရဲ့အသက်တာကိုကျွန်တော်တို့ယူဖို့လိုတယ်ယုံနေဆိုရင်အဲ့ဒီတိုင်ဝမ်တွေကထွက်ပြီး action တစ်ခါတည်းလုပ်ဖို့လိုတာဖြစ်တယ်နော်ဆိုတော့ဒီနေ့ယုံနေဆို action ပါအားမှာဖြစ်တယ်ကျမတို့ယုံကြည်ခြင်းကပြလို့ရတယ်ကျမတို့ယုံကြည်ခြင်းကတကယ်ယုံတယ်ဒီအရာငါဘဝမှာဖြစ်ကိုဖြစ်လာမယ်လို့တကယ်တင်မာရီလိုမျိုးယုံနေဆိုရင်တော့တကယ်ပဲအဲ့လိုမျိုးယုံကြည်ခြင်းရှိတဲ့သူနဲ့ပေါင်းပါအဲ့လိုယုံကြည်ခြင်းရှိတဲ့လူနဲ့စကားပြောပါเนาะဆိုတော့အဲ့ဒီဟာကတင်ရဲ့ယုံကြည်ခြင်းကိုအထောက်ဖြစ်စေမှာဖြစ်တယ်တင်ရဲ့ယုံကြည်ခြင်းနဲ့အသက်ရှင်ခြင်းကိုတကယ်ပဲအထောက်မှဖြစ်စေမှာဖြစ်เนาะဆိုတော့အဲ့ဒီအရာကိုအဲပြောပြပြီးချင်တာဖြစ်တယ်အဲ့တော့ဓမ္မဟောင်းမှာအဖြစ်ပြက်တခုရှိတယ်။ကဘာဦးကျန်းခန်းကြီး34အငယ်1နှစ်မှာပါတဲ့အကြောင်းအရာလေးကနေပြောပြချင်တယ်။အဲ့ဒါဘာလဲဆိုရင်1နှစ်ကိုခဏလောက်ဖတ်ချင်တယ်။ယာကုပ်ဤမယားလေအားဖွားမြင်သောသမီးဒီနာဒီထိုပီဤအမျိုးသမီးတို့ကိုအကြည့်ရှုတွားရာတွင်ထိုပီကိုအစိုးရတော်ခိဝိအမျိုးဟာမော်မီဤသားရှေခင်ဒီဒီနာကိုမြင်လင်ယူတွား၍အိတ်ဖော်ပြုလျက်သူ့အတရေကိုရှုံချလေ၏။ဒီနာကဒီမှာยาก่งเนี่ยตุมิตาสุดิไอ้นี่มินจีฮาร์โมนอุซูเรปีเยอนามาမြို့ပြင်ပဲมาပေါ့เนาะไอ้นี่อนามาသူတို့တွေอ่ะစခန်းချတယ်ไอ้นี่มาနေထိုင်ကြတယ်အဲ့တော့ไอ้นี่ตมีดีนาကဒီသူတို့နေနေတဲ့တပားအမျိုးသားတွေရဲ့တိုင်းပြည်ဟာသူတို့เนี่ยမဆိုင်ဘူးဖြစ်တယ်ယုံကြည်ခြင်းလည်းမတူဘူးခံယူချက်ခြင်းလည်းမတူဘူးဒါပေမဲ့ไอ้นี่ตุตมีดีนาကလေအားဖွားမြင်တဲ့ตมีดีนาကပါတနည်းအားဖြင့်ယာကုပ်ရဲ့သမီးဖြစ်တယ်နော်ဆိုတော့ယောသတ်နဲ့အမလားညီမလားမသိဘူးပေါ့နော်ဆိုတော့အမလည်းဖြစ်ရင်ဖြစ်မယ်ညီမလည်းဖြစ်ရင်ဖြစ်မယ်ဆိုတော့မိန်းကလေးတစ်ယောက်ပဲပါတယ်ယောက်ျားလေး12ယောက်မှာမိန်းကလေးတစ်ယောက်ပဲပါတယ်အဲ့တော့အဲ့ဒီမိန်းကလေးကဘာလုပ်လဲဆိုကိုယ်နဲ့ယုံကြည်ခြင်းတူတဲ့မိသားစုအတိုင်းဝိုင်းထဲမှာမနေဘဲနဲ့ယုံကြည်ခြင်းလည်းမတူနော်တကယ်ဖခင်ကိုယုံကြည်တဲ့အရာလည်းမတူတဲ့သူတွေရှိကိုတွားတဲ့အခါမှာဘာဖြစ်လဲဆိုတော့ထိုပီဤအမျိုးသမီးတို့ကိုအကြည့်ရှုတွားရတယ်အဲ့ဒီပီကအမျိုးသမီးနဲ့သူကခင်ချင်းနေတော့ပေါင်းတင်ဆက်ဆံချင်းနေသူကမိန်းကလေးဖြစ်တဲ့အတွက်ကြောင့်အဲ့ဒီပီမှာလည်းမိန်းကလေးရှိတယ်ကိုနဲ့ယုံကြည်ခြင်းမတူတဲ့အတိုင်းပီမှာတော့မိန်းကလေးရှိတယ်အဲ့ဒီအရာကိုသူကခင်ချင်းနေပေါင်းဖော်ချင်းနေအဲ့လိုမျိုးသူကအဲ့ဒီတိုင်းပီကိုသူတွားတဲ့အခါမှာသူဘာဖြစ်လဲဆိုတော့အဲ့ဒီဟာမွန်မြင့်ရဲ့ตาชีคิงอ่ะดีนาကိုမြင်တဲ့အခါမှာဘာလုပ်လဲဆိုယူသွားပြီးတော့အိတ်ဖို့နော်လှုပ်လိုက်တယ်ခေါ်ပြီးဖြက်စီးလိုက်သူ့အတီးကိုရှုံချလိုက်အဲ့တော့ဘဝပြတ်သွားတယ်သူ့ရဲ့အတီးကိုရှုံချတယ်တကယ်တော့ချစ်လို့ခင်လို့လေးစားလို့မဟုတ်သူ့ကိုတခါတည်းအတင်းအဓမ္မခေါ်အိတ်ပလိုက်နော်အဲ့လိုမျိုးအခြေအနေမှာဒီနေ့ဒီနာဟာကိုနဲ့မတူတဲ့ယုံကြည်ခြင်းမတူတဲ့ဟဟလာဆိုတော့ကိုကိုကိုရဲ့ဖခင်ကိုတော့မသိတဲ့လူတွေအဲ့ဒီတိုင်းပြည်မှာရှိတဲ့အမျိုးသမီးတွေ ਨੇ ပ
帮婆婆样对，帮婆亲嘞对讲，没水配亲嘞对讲，多嘞看嘛，哎你嘛多嘞看嘛，然后把这嘞，胸腔看下来，鼻息看下来，不话别话，然后牛的咪第二名嘞，然后就把路牛的咪的帮的呢，没路亚巴嘞，他路亚嘞，特别咩，困难比较多，用钱这么多嘞，然后第呢。过看有嘞，哎呀，过过过嘞，哎呀，这么多嘞，哎呀，人呢，哎呀，你起码都帮了没样撇，喏，所以哎哩，哎呀，个起码都也阿对胸腔是阿撇烂来那撇，这起码都也阿对胸腔，真，干你比如起码都，萝卜样对，用几斤多嘞多嘞，起码都帮不落嘞，喏，哎，路表路没看呀，不路起码表情那么好，看路呀吧嘞，是个表路呀嘞，看路呀嘞，哎，没得给人帮婆婆。地那个里悠悠来看嘛吧，地嘛吧，哈啦过印度印尼，比如新疆嘛吧，啊，苦啊，一路么好多啊，多啊，比如个，哎哩，比如个，多啊，比如个，多啊的说，都是嘛个，一路多啊，哦，看嘞，哎嘛，多啊，你啦，路一路得给个，哦，多啊，让过让多啊的说，哎嘛，多啊，你的说个呀，哇，都多哩个，我不如我们来帮点嘞，哎哩嘛，多啊你。哎，以前你撇的都讲度过嘞，哎，你毕竟也大细看，哎，你毕业面不喏，哎，你毕业过数嘞，面也大个，都我对着看嘛。喏，马来西亚部落苏罗吉那撇的，给也胸腔部对，喏，度过一点阿德玛可以来。所以，哎，那个喏，过也前那个么地边呢，喏，得吃。没用钱，都得给了保姆端那个，要家里的多保那了，没好办。没给里的，别他妈讲啥的嘛，我表他的。土鳖啊，没有得米了过，啊，继续端呀，端了表嘞。没给里钱买多保那吧，特别买。用钱钱没多嘞，看嘛，今天培养的钱起码如果差的呀，我超嘛没撇什么呀，那得阿哥啊，钱有比了多保点嘞，看嘛，都也不啊别呀那撇。啊，起码表表亲嘞，起码如果哈啦，用钱钱么多嘞，路是啊，见年的，哈啦，啊见白目的，然后起码如，哦，不如表么嘞，啊过年的，啊呀你么苗嘞嘛嘞，喏，培养得看我用钱嘞，但是喏，我年喏嘞，别嘞路里是嘛，啊见年到嘛，喏，所以哎哩路嘞呢，帮婆吧，明明帮婆，看这里嘛，起码如果的企业，哦，不如表么嘞。去干了，打的米的不？喏，一路噶，把别来说人，的培养白马养是阿七的路的不？的去干了嘛，对比么帮，培养有有你那里多啊？哎，一路没有不？喏，所以培养呢，不得比有你那多啊？像帮了么讲，得成龙培养培养出来一呗，哎，所以要你的不？喏，起码我一路都看了，他妈大家，起码比较起来，但是呢，五年了呢。第一步，这个培养也，表达的呀，哪个不多的，得用的，得得到的嘛，用的，用几斤的，得得新斤的，所以喏，啊，帮点啊来，得也，帮点呢，啊，进我来，得得理他嘛，撇，用几斤细的路哈，用几斤细的路来帮呢，喏，用几斤细的路啊，用几斤么细的路来帮人，喏，而且得也，啊，得大家不话别不会细啦，撇嘞，喏，是不？今天起码路哎呀，帮点不？哎呀，你帮点不？么好吧？看路呀吧嘞，喏，那么大爱都有一家人陪母的，都有哈啦，表叔亲的嘛，得羡慕么好呗呢？喏，起码路今天培养表的哎呀，宝妈起码路得羡慕的多，亲戚帮不路嘞，是吧？喏，说哎呀，我起码的玛丽呢，蒂娜也得大阿姐，喏，起码表表亲呢，玛丽啊，他看嘞都改业，比如苗苗表妹台湾嘛，内部。ตาขาเรียวน้อตู้ลูกไปยงจีจินซีเลยมีอุตมิชิวตู้ตัวเบียวปูเปล่าเนี่ยไอ้รากาตู้ตัวกางจีมิงลาพิสีเลยวันเมียวเสียพิสีเลยสิ่งนี้ตัดชิงหัวยาสิน้อสรแล้วจะชุมารู้เลยยงจีจินซีเลยส่วนยังน้อเต็มบลูเปล่าเต็มเมียวกูเปล่าเลยสุราเลยตัวยงจีจินโอพอบีอาเจมันพิสน้อมาเรียตัวยงจีจินโอตะเกยยงจีจินซีเลยลูเนี่ยเปล่าจีอาพิพอบีอาเลยตัวยงจีจินโอเต็มบลูเมียวพอบีอาตัวยงจีจินโอYong jijin shi le luwa le, yong jijin shi le luwa le pe pao ne. No, chima lo, ma piang le kienong a, pao ne tang ye jini, no, shi le, piang le biro tige piao yong jijin ne toa la re kama. Ayye no a pao ne tang ye jini ne, saka lan jau ni ma tu ro.
เนาะสกาลันเจ้านี่ไม่ตูรอกูตุยขอราดิไม่ตูรอเนาะสรอกอ่าตรุก็ญีตวานเนี่ยเฉยมาโกแท้มาชื่อพญาทิกิงการู้บรมไม่ปิดทาพญาทิกิงการู้กูจุยมวยมามาซะเมก้องจีไปเมสึกชะหมออเป็ดชื่อဒါပေမဲ့လေညီးသွားတဲ့လူယုံကြည်ခြင်းမရှိဘဲနဲ့ညီးသွားတဲ့လူနားမှာပဲနေရင်လေကိုယ့်ရဲ့စိတ်ချမှုတွေအလုံးပြောက်သွားကိုပါစိုးရင်လာတာဟာဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရမလဲဆိုပြီးတော့ကိုပါစိုးရင်လာဟောဆိုတော့ဒါကြောင့်မလို့ယုံကြည်စိတ်ချမှုနဲ့ရှိတဲ့လူစကားတော့ပြောရင်လေဟာဟိုကိုယုံနာတော်မှဟိုဘယ်လိုပြောမလဲနေသွားသလိုလိုခံစားရတယ်နော်ဟာသူ့ရဲ့ယုံကြည်ခြင်းကအဲ့လိုမျိုးအခုလေကျမနော်ကျမတို့အခြေအနေအများကြီးကျမတို့ကြုံရတယ်ကာယောဂါတွေဟလာဆိုတော့ကျမတို့တိုင်းပြည်ရဲ့အရေးတွေအခြေအနေအများကြီးကျမတို့ကြုံရတဲ့အခါမှာကျမတို့ဟိုယုံကြည်ခြင်းမရှိတဲ့စာတွေဟလာယုံကြည်ခြင်းမရှိတဲ့သူတွေပြောတဲ့အရာတွေအရမ်းနားထောင်လို့မရဘူး။ဆိုအခြေအနေကစိတ်သက်ကြစရာတော်တော်ကောင်းနေတဲ့အခြေအနေဖြစ်တယ်။ဒါပေမဲ့အဲ့ဒီအရာတွေပြန်သွားနားထောင်ပြီးအဲ့ဒီတိုင်းပဲအဲ့ဒါတွေပဲနားထောင်နေမှဆိုရင်တော့စိတ်သက်ကြပြီးတော့ဟလာဆိုတော့အဝီစီးတိစိတ်သက်ကြဖို့ပဲရှိတယ်။ပြန်ကောင်းလာဖို့မရှိဘူး။เนาะဒါပေမဲ့ဟိုယုံကြည်ခြင်းရှိတဲ့လူ ਨੇ မြန်မြန်စကားပြောတဲ့အခါမှာကိုယ်လည်းယုံကြည်ခြင်းတက်လာ။တော့ဟာစပြီးခံစားကစားကျမတို့မျိုးသမီးတွေခံစားတတ်ပါတယ်ကျမလည်းခံစားတတ်ပါတယ်။ကျမလည်းမခံစားတတ်ရအောင်ကြောက်ရွံ့လည်းမဟုတ်ကောင်းကင်တမန်လည်းမဟုတ်ဘူးလေနော်။လူပဲဖြစ်တဲ့အတွက်ကြောင့်ခံစားတတ်တယ်ကြောက်တတ်တယ်နော်ဆိုးရင်တတ်တယ်အဲ့ဒီအရာတွေရှိတဲ့အခါမှာကျမကအခုအချိန်မှာလည်းဘသူနဲ့မှကိုယ်ကလည်းပေါင်းသစ်ဆန်လို့မရဘူး။ဆိုတော့အဲ့ဒီအခါမှာရှင်ဟာဒီအချိန်တွေကဘလို့ဖြစ်လာမလဲမသိဘူးနော်။ဘလို့မျိုးအခြေအနေဖြစ်လာမလဲဘာဖြစ်ဒီဟာမဖြစ်နိုင်တော့ဘူးလားဒီအခြေအနေကမပြောင်းလဲနိုင်တော့ဘူးလားမသိဘူးเนาะညီးတွားမိတယ်เนาะခံစားရတဲ့အရာကိုပြောထုတ်မိတယ်ဒါပေမဲ့ဆရာဇော်လေးအောင်ကပေါ့เนาะပြောတယ်ဖျားတခင်ရှိသေးတယ်ငါတို့ဖျားတခင်เนาะလှုပ်ဆောင်มาဖြစ်တယ်အကောင်းဆုံးလှုပ်ပေးมาဖြစ်တယ်ငါတို့ကောင်းဖို့အတွက်ပဲဖျားကလှုပ်ပေးมาဖြစ်တယ်အများအားပြောတဲ့အခါမှာအဲ့ဒီစိတ်သက်ကြခြင်းကနေပြန်ပြန်ပြီးတော့စိတ်သက်သက်ကြွလာကိုကိုတိုင်းပေါ့เนาะအဲ့တော့ तू နောက်ပိုင်းမှာ तू ပြောစရာမလိုတော့ဘသူမှမရှိနဲ့ငါဖျားရှိသေးတယ်။နော်ယုံကြည်ခြင်းကရှိတာငါဖျားအရာအလုံးကိုတတ်နိုင်တယ်။ငါဖျားငါကိုးကွယ်တဲ့ဖျားငါ့ကိုလှုပ်ပေးမှဖြစ်တယ်။နော်ဆိုတော့အဲ့ဒီအရာကိုယုံကြည်လာတယ်။ယုံကြည်ခြင်းမရှိတဲ့လူနာမှာတော့ဟာယုံကြည်ခြင်းမရှိတဲ့စကားတွေပဲကြားနေရတယ်။နော်ဆိုတော့အဲ့ဒီအရာကလူကိုတကယ်ကိုစိတ်သက်ကြစေတယ်။နော်အသက်ရှင်စိတ်တောင်မရှိတော့အသက်ရှင်စင်စိတ်တောင်မရှိတော့ဘူးဖြစ်။ယုံကြည်ခြင်းရှိတဲ့လူနာမှာနေတဲ့အခါမှာလေဘာမှမရှိရင်တောင်မှပတ်စံမရှိဘူးဟလားဘာမှမရှိရင်တောင်မှမစိုးရိမ်မှုညင်သက်ခြင်းကရှိနေတယ်နော်ဘာဖြစ်လို့လဲဘေးနာကလူက negative မပြောနော် negative မပြောယုံကြည်ခြင်းစကားပဲပြောတဲ့ခါမှာကျမတို့ကိုယ်တိုင်အာတက်တာဖြစ်နော်အဲ့ဒါကိုကျမတို့အဲတည်ဖို့ဖြစ်တယ်နောက်တစ်ခုအကြောင်းအရာကိုကျမတို့တွားရအောင်အဲနောက်အကြောင်းအရာဘာလဲဆိုရင်ရှမတဲခန်းကြီး25အငယ်27ကနေ28တိပါတဲ့အကြောင်းအရာကိုပြန်ပြောတွားခြင်းနဲ့ဆိုတော့နော်အဲချိန်တကယ်လို့မလောက်ရင်ဒီအရာအဲမဘဲကျွန်မအဆုံးသတ်ချင်တာဖြစ်တယ်မနေ့ဖက်ညမှာပြန်ပြီးတော့ဆက်ပြီးတော့ကျွန်မအဲဝင်ကပြီးမှာဖြစ်တယ်အဲဆိုတော့အချိန်ကတော့ပြည့်သွားပြီလားမသိဘူးဗောနော်အဲဆိုတော့အဲဒီမှာရှမတ်တဲ့ခန်းကြီး25အငယ်27ကနေစဖတ်ချင်တယ်အဲ့ဒါဘာလဲဆိုယေရှုဒီထိုရမထွက်၍တူရုမျိုးနဲ့ဇီးတုံမျိုးဤခြေလက်သို့ကြွတော်မူလေခန္ဓာအမျိုးဖြစ်တော်မိမတယောက်ဒီထိုနယ်ဇက်မှထွက်လာ၍ဒါဝိဒ်ဤသားတော်ရှင်ကျွန်မကိုတနာတော်မူပါကျမ၏တမီးဒီနတ်ဆိုနှိဆက်ခြင်းကိုပြင်းစွာခံရပါသည်ဟုဟစ်ကြော်တော်လဲစကားတခုမျှပြန်ပြောတော်မူဆိုတော့ဒီမှာအမျိုးသမီးတယောက်သူ့နာမည်မပါဘူးခန္ဓာအမျိုးလိုပဲပါတယ်ကျမ်းစာထဲမှာဆိုတော့ခန္ဓာအမျိုးသမီးကယေရှုအဘေကိုတွားလဲဆိုတော့တူရုမျိုးနဲ့ဇီးတုံမျိုးဤခြေလက်ကိုကြွတော်မူနေတဲ့အဲ့ဒီဘက်ကိုတွားတာဒါခန္ဓာပြိုလာတာမဟုတ်အဲ့မဲ့ခန္ဓာအမျိုးသမီးတယောက်ကနေပြောအဲ့ဒီနေဇက်ကနေပြီးတော့ထွက်လာတယ်ခန္ဓာမျိုးသမီးတယောက်ကတပားအမျိုးသမီးပေါ့နော်သူကအဲ့မှာထွက်လာတဲ့အခါယေရှုပြောတယ်ဒါဝိရဲ့သားတော်ကျမကိုတနာပါကျမရဲ့သမီးကလေနတ်ဆိုနှိမ့်ဆက်ပြီးပြင်းစွာခံရတယ်နော်အဲ့လိုပြောတယ်ကိုတော့တတ်နိုင်တယ်ကိုတော့လုတ်ပေးနိုင်တယ်ဆိုတော့ကျမယုံကြည်တယ်အဲ့တော့ကျမကိုတနာပါလို့သူကယေရှုကိုပြောတယ်အဲ့မဲ့အဲ့ဒီမှာယေရှုကလေစကားတစ်ခွန်းတော့မပြောဘူးသူအဲ့တူယုံနဲ့ယေရှုတတ်နိုင်တယ်ယေရှုလှုပ်ပေးနိုင်တယ်သူ့သမီးရဲ့ယောဂါသူ့သမီးဖြစ်တဲ့အခြေအနေကိုကျမ်းမာခြင်းပေးနိုင်တာယေရှုပဲဆိုတာ तू ယုံတယ်အဲ့တော့အဲ့မှာအဲ့လိုယုံတဲ့အခါမှာ तू ကဘာလုပ်လဲဆိုရင်ယေရှုရှီကိုလာတယ်ယုံတယ်ဆိုပြီးတော့သူ့ပြီမှာ तू နေနေတာမဟုတ် तू တိုင်းပြီမှာယေရှုကိုယုံတဲ့အတွက်ကြောင့်ယေရှုရောက်လာရင်ဆိုတာဟာမျိုး तू မစိတ်ကူးမရင်ဘူးသူ့ရဲ့ယုံကြည်ခြင်းကိုလက်တွေ့ तू အသုံးပြုတယ် तू အသုံးချတယ်လက်တွေ့ကျင့်သုံးတယ်
young ne yeshu shu yao ang tu tuare to kanan bima ne kanan amyo tmi phit de yeshu le tu shi ma la bu no da ma yeshu ye tadin go cha de kha ma tu young ne tu tmi ye yoga tu tmi phit ni de chin ni na so nait sat chin a di a ya go yeshu be tat nai ne so young ne kha ma ta ke be a di ne sa myo a thi la pi do no ne sa myo a di ne sa a thi la pi do yeshu go la pi a ku ni taung na no ero aku ni taung na kha ma yeshu a ba ma byan byo ba ma byan ma byo ba ne ba byo le so ta be do ro di chin ka ywe tho mai ma byan twa ro a khwin go pe do mu ba nga ro naw do lai ywe hit jaw le ne ba di go taung shao jai ero mai ma ga ta che lo hla yi cuma gu tanah bah cuma temiu tanah bah cuma temiu yoga piao biba di na sulah kani no kebiba Yesu boleh yongji le no tanai ni sura yongji le kacang tu boleh Yesu boleh kunyi tau ne tapi Yesu lama sekarang tak kena mau piao elok di mana Yesu adu bahpiao le soye tapi roriya bahpiao bi le Yesu ura ye le ura Kim saya khusus le, piang ini piang kanlay doh le, piang kanlay am labo no. So, terlalu cenderung nak gulai piro, on ni labo no, nani le boleh tu boleh. Terlalu je on ya, kalau kurang lo bici musuh le, no piang kanlay labo no, piang kanlay am labo le no. So, kuen bila asup yo, tapi lori ya piro le kamaro, isu apa piro le so, kuroga le, iti la amyo. Awen piao luen no to ma ta ba a cha ro a myo shi ya ro nga ko ma se lo hu mai no mi a lo yeshu a pyet de nga la ra de a ri ta ba myo ta ri twa ma hou de nga la ra ga i de la a myo piao luen ne to mya ma ta ba a cha ro a myo shi ya ro nga ko ma se lo nga ye ta ko nga ye ta swan chin nga ye hla lo pe nai chin tu twa ma hou bu lo pyo lai da phet Elu biola ide, no? Cuma lu dah elu jam esoin belum lama. Tiada yang cijing, tiada yang cibio, tiada Yesus go yang bio lari kama, no? Di mewut mian Yesus go yang bio lari kama. Yesus biola ide, sekarang apa le? No, tu dalam bio, nau matau shaulai ni lale Yesus apa ama bio? Tapi lor ya win bio ama be Yesus apa bio le? Naga Idela amyo piao lwen ne to ri twa ba nga ga la ra phit de da ba myo ta ri twa ma pa bu a cha do amyo shi ya ro nga ko ma se lwet tru ri twa ma hou bu a ri yo nga ko ma se lwet bu nga a lo ma hou bu lo Yesu a pyo da a ri ka mai ma ga li ma pyan twa yong chi chi shi de ka ma li lwel lwel ne sait da ma cha lwel lwel ne ba do ma let ma shou chuma pya pya chin ne tin the ma li yong chi chi shi de so yin le phaya pe me a ya Pian kini lok sampai macam ia aku, betul mana lulu ni sih dah macam jadap. Semana yang cici ha, atere masih ada ke atasnya ni yang cici ati u pelan mahal. Semana pian aku ada ke yang ni sih ten teh masih deh soin. Eri yang ni tu ali, eri amiut mi ali lama sih dah macam, sabi yang ni. Ache ni belau bes suhu si sabi yang, sabi rotu orang, sabi orang, sabi pelan. Kalau nasun belau ti dah malas soin, tu mai mana di cinta yui. Belau biar ni dah di, tambah amio tarik tu mahu ngalara. Ite la amio biar luen no tu tu apa ngalare lu biar lai mah apa poso dua lor. Tak kare ku cinta aniu, ayen orang ro away ani, kalan langan ani on ni lah, hala. Kalan langan ani kuro cuma demi nasun soer, hala. Keba no kebi ba on, tama. Tambah mewah itu, mahu bulu Yesus le pelai yo, segda macam apa? Yang cici mesir le luar le, amianan segda cak, segpi zir le, no depression ni ya le, era apa lo ni le so, yang cici lo ni apa? Piao yang ba, di mana di mewah demi ha, tu demi tu, tu keli tu, yang le kama, no yang cici tar le kama, segda macam, belu kekeh be pipi tu insan. Jauh yang cici sih yang tengah beroma sih dah macam jauh, era le aje macam, tengah aje cincin macam, no, naja sih dah macam apa ni balu le, tak kahre tu mana cinta, anakku jauh lah biro, dia buat lagi tak kahre, dua tahun dah ramah mah, dia buat esok ramah kong le tak kahre, no, dia buat lagi,
အဲ့လိုပြုတ်ဝတ်ပြီးတော့ကျမကိုကဲတော်မူပါတခင်ဟုသူကရှောက်ပြန်နေတယ်အဲ့တော့ငါလာတာတပားအမျိုးသားတွေအတွက်မဟုတ်ဘူးငါအဲ့ဒီအတွက်ငါ့ကိုမစီလွတ်ဘူးလို့ပြောမှပိုဆိုးတယ်အဲ့ဒီမျိုးသမီးကတခါတဲ့အနာကိုကပ်ပြီးတော့တခါပြုတ်ဝတ်ပလိုက်တယ်ယေရှုရှင်တော့အဲ့လိုပြုတ်ဝတ်ပလိုက်ပြီးတော့ကဲပါလို့ပြောတဲ့ခါမှာယေရှုကဗာပြန်ပြောလဲဆိုကိုရောကသားဤအစာကိုယူ၍ခွေးအားမပေးမချအပ်ဟုပြန်ပြောတော်မူ၏ဆိုတော့သားရဲ့အစာကိုယူပြီးတော့ခွေးကိုမပေးမချအပ်ဆိုပြီးတော့ပြန်ပြောတယ်ခွေးနဲ့နိုင်ပြီးတော့ပြန်ပြောတယ်ပို့ဆိုးလာတယ်နော်ယေရှုပြောတယ်ဟိုအနောက်ကလိုက်អော်တယ်ယေရှုကငါဒီတပားမျိုးသားတွေငါမလုပ်ပေးဘူးလို့ပြောမှာပို့ဆိုးလာတယ်သူလည်းပို့ဆိုးလာတယ်တခါတည်းကိုအနားမှာတွားပြီးတော့ပြက်ဝတ်တယ်အဲ့မှာထပ်ပို့ဆိုးသွားတယ်ယေရှုကဗာပြောလဲသားရဲ့အစာကိုခွေးကိုမချမပေးအပ်ဘူးပြောတဲ့အခါအဲ့ဒီအမျိုးသမီးကယုံကြည်ခြင်းရှိတဲ့အခါမှာဘာလို့လဲဆိုတော့မိမကလည်းမှန်ပါဤသခင်နဲ့ခွေးမိဒီကမိမိသခင်ဤစပွဲမှာကြတော့စနုပ်စပောက်ကိုစားမြဲသုံးဆန်ရှိပါယုံကြည်ခြင်းရှိတဲ့အမျိုးသမီးဟာသူ့ရဲ့အခက်အခဲပြဿနာအတွက်သူ့သမီးရဲ့ယောဂအတွက်တကယ်ပဲယေရှုလုပ်ပေးမယ်လို့ယုံကြည်တဲ့အမျိုးသမီးဟာယေရှုကသူ့ကိုပြောလိုက်တာတော့စိတ်သက်မချဘူးချက်ချင်းပါလုံနိုင်တယ်နှိမ်ချဒါကြောင့်နှိမ်ချနိုင်တဲ့လူကလေယုံကြည်ခြင်းရှိလို့နှိမ်ချနိုင်တာဖြစ်ကျမတို့နှိမ်ချမှာအရန်ကြောက်တယ်ကျမတို့ကသူများနှိမ်မှာအရန်စိုးရိမ်သူများအနေကိုမတက်တာလို့တာခံနေတာတကယ်တမ်းခံကျင်လားလို့ပြောမခံကျင်အောင်ကျမတို့ကသူများအနေဘယ်တော့မှမခံကျင်နှိမ့်ချတာလုံးဝမလို့ခြင်းလုံးဝမလို့ခြင်းတဲ့အရာဖြစ်အဲ့တော့အဲ့ဒီမလို့ခြင်းတဲ့အရာကဒီနေ့ယုံကြည်ခြင်းရှိတဲ့အမျိုးသမီးကလေနှိမ့်ချမယ်မှန်ပါတယ်တဲ့ခွေးပါတဲ့ဒါပေမဲ့တဲ့ခွေးဆိုတာတဲ့သခင်ရဲ့သားသမီးတွေရဲ့စနုပ်စပောက်ကိုစားလို့ရတယ်တဲ့စားမြဲသုံးဆန်ရှိတယ်။သားသမီးတွေရဲ့စနုပ်စပောက်လေးကတော့ရပါတယ်ဆိုတဲ့အရာမျိုးရှိတာဖြစ်။စားလို့ရတယ်။ဆိုတော့နှိမ့်ချလိုက်တာ။သူ့ရဲ့နှိမ့်ချခြင်းကအံ့ဩစရာရယ်နော်။အဲ့တော့ယေရှုကပြောလဲ"အိုမိမ့်မတဲ့တင်းဒီယုံကြည်အားကြီးလား"တဲ့။ယုံကြည်ခြင်းနဲ့ယုံကြည်ခြင်းရှိတဲ့လူဟာနှိမ့်ချနိုင်တာဖြစ်။ယုံကြည်ခြင်းရှိတဲ့လူကဘယ်တော့မှစိတ်ဓာတ်မကျဘူး။ဘလောက်အချိန်နေဆိုဆိုဘလောက်အချိန်ကြာကြာဘယ်တော့မှစိတ်သက်မကြအာဗြဟံစိတ်သက်ကြာသွားတာမရှိဘူးနော်စိတ်သက်ကြာသွားတာမရှိဘုရားသခင်ပြောတာကိုဆက်ပြီးယုံကြည်ခြင်းရှိတဲ့သူကြောင့်ဘယ်တော့မှစိတ်သက်မကြအောင်ဆက်ပြီးသွားတယ်ယုံကြည်ခြင်းရှိတဲ့သူကဘယ်တော့မှစိတ်သက်မကြအောင်ယုံကြည်ခြင်းရှိတဲ့လူကအမြဲနှိမ့်ချတော်သူဖြစ်ဘယ်တော့မှသူတပားအပေါ်စီးရနေပြီးတော့သူများကိုနေနဲ့သူလည်းမဟုတ်ဘူးเนาะကိုယ့်အကိုလည်းချီးမြောက်ဘယ်တော့မှမချီးမြောက်အမြဲတမ်းကိုယ့်အကိုနှိမ်ချနိုင်တဲ့သူဖြစ်เนาะဒီမှာကြည်ဟာယုံကြည်ခြင်းဒီအမျိုးသမီးဟာယုံကြည်ခြင်းရှိတဲ့အတွက်ကြောင့်မလို့နှိမ်ချနိုင်တယ်ခွေးလို့ပြောတာတော့ဟုတ်ပါတယ်ကိုတော်ရေခွေးဖြစ်ပါတယ်ဒါပေမဲ့အဲ့ဒီခွေးဟာသားသမီးတွေစနုပ်စပောက်တော့စားတဲ့သုံးဆန်ရှိပါတယ်ဆိုတော့အဲ့ဒီအရာနဲ့ပြန်ပြီးတော့ယေရှုပြန်ပြောတယ်အဲ့တော့ယေရှုကလေဟဲနင်နှိမ့်ချလိုက်တာနင်ကလေစိတ်သက်လည်းမကြဘူးနော်နင်ကလေနှိမ့်ချလိုက်တာအဲ့ဒီနှစ်ခုကိုမပြောဘဲနဲ့ဘာပြောလိုက်လဲယုံကြည်ခြင်းအားကြီးလားဤလို့ပြောလိုက်တာဖြစ်တယ်ဟဲနင်ကနှိမ့်ချနိုင်တယ်နော်နင်ကအရင်နှိမ့်ချနိုင်တယ်နင်လေးဘလို့ချင်နေဖြစ်ဖြစ်ငါဘလို့ပြောတာတော့မှနင်စိတ်သက်မကြဘူးနော်ဆိုတော့အဲ့ဒီစကားတွေအစာပြောလိုက်တာကဗာလေယုံကြည်ခြင်းအားကြီးတယ်ဒီယုံကြည်ခြင်းအားကြီးလာနေလေစိတ်သက်သာခြင်းစိတ်ပြတ်ခြင်း depression တွေဘယ်အချိန်ဝင်လာတယ်ယုံကြည်ခြင်းမရှိတော့တဲ့အချိန်ဝင်လာတာဖြစ်ကျမတို့အသက်သားထဲမှာအဲဒါကြောင့်တင့်အသက်သားထဲမှာ depression တွေစိတ်သက်ကြတဲ့အရာတွေနော်စိုးရိမ်စိတ်တွေဒီနေ့ကျမတို့နော်ဒီစိတ်တွေဟာဘယ်အချိန်မှဝင်လာလဲဆိုယုံကြည်ခြင်းမရှိတော့ဝင်လာတာဖြစ်ယုံကြည်ခြင်းတော့ရှိတယ်နော်ယုံကြည်ခြင်းတော့ရှိတယ်ဒါပေမဲ့အဲ့ဒီယုံကြည်ခြင်းကအသေးဆိုရင်လေဘာမှတင့်ရဲ့အတ္တတားမှာဘာမှဖြစ်လာမှာမဟုတ်။ဒီယုံကြည်ခြင်းတကယ်ရှိတဲ့လူကလေအတ္တတားထဲမှာဘာမြင်တွေ့ရလဲသိလား။ဘယ်တော့မှစိတ်သက်မကြ။စိတ်သက်မကြခြင်းဟာယုံကြည်ခြင်းဆိုတဲ့
အကျင့်ဖြစ်တယ်။ယုံကြည်ခြင်းရဲ့အကျင့်ဖြစ်စိတ်သက်မကြခြင်းနှိမ်ချခြင်းဟာယုံကြည်ခြင်းရှိတော်သူရဲ့အကျင့်ဖြစ်တယ်။ယုံကြည်ခြင်းဆိုအဲ့ဒီအကျင့်တွေကတွဲပါနေတာအဲ့ဒါတွေမရှိဘဲနဲ့ယုံကြည်ခြင်းရှိတယ်လို့ပြောလို့မရဘူး။လူတစ်ယောက်ကိုယုံကြည်ခြင်းရှိတယ်ဆိုတဲ့အရာဘာကိုချိန်နိုင်လဲစိတ်သက်မကြောက်ဘာပဲကြုံလာကြုံလာနောက်ပြန်မလဲဘူးငါ့ကိုအဲ့လောက်တောင်ပြောတာဟဲ့လားငါကဟဲ့လားစားရမယ်တောက်ရမယ်အဲဘယ်လိုပြောမလဲခဏညသူတည်းကဟုတ်ချင်မှဟုတ်မှာပေါ့အဲ့ဒီခီးတီလာနိုင်တော့စီးရတာလာချမ်းသာလာတော့စမ်းစာထဲမှာတော့မပြောဘူးဒါပေမဲ့ဘလို့မဆိုသူမာနကြီးလို့ရတာပဲယုံကြည်ခြင်းရှိတဲ့လူကဘယ်တော့မှမာနမကြီးမာနကြီးတဲ့လူကလေယုံကြည်ခြင်းတော့ရှိတယ်ဒါပေမဲ့သူယုံကြည်ခြင်းအကျင့်မပါယုံကြည်ခြင်းရဲ့အကျင့်ကပါလဲနှိမ်ချခြင်းပဲဖြစ်ယုံကြည်ခြင်းရဲ့အကျင့်ကပါလဲဘယ်အရာကိုဆိုစိတ်တက်မကြပဲဖြတ်ကျော်နိုင်ခြင်းပဲဖြစ်ဘယ်တော့မှစိတ်တက်မကြဘယ်တော့မှအလျှော့မပေးအဲ့ဒါယုံကြည်ခြင်းရဲ့အကျင့်ပါကျမတို့ယုံကြည်ခြင်းအကျင့်ဘယ်ဟာတွေလဲလို့သင်ရှာကောင်းရှာနေမယ်ယုံကြည်ခြင်းရဲ့အကျင့်ကယုံကြည်ခြင်းမရှိတဲ့လူတွေရဲ့စကားနားမထောင်ယုံကြည်ခြင်းရဲ့အကျင့်ကယုံကြည်ခြင်းသူတွေနဲ့ရှာပြီးတော့ပေါင်းတယ်သူတို့ရဲ့သူတို့နဲ့စကားပြောတယ်ခွန်အားယူတယ်အဲ့ဒါယုံကြည်ခြင်းအကျင့်တွေပဲခဏကျမတို့အရှိမပြောသွားတဲ့အကျင့်နဲ့ကျင့်နဲ့ယုံကြည်ခြင်းမဟုတ်အဲ့ဒါယုံကြည်ခြင်းရဲ့အကျင့်နဲ့အကျင့်နဲ့တခါလေတွဲပါယုံကြည်ခြင်းအကျင့်နဲ့ကအဲ့ဒါပဲဖြစ်ကျမတို့ကယုံကြည်ခြင်းအကျင့်ဆိုဘယ်လိုမျိုးထင်လဲမသိဘူးနော်တခါတလေမှအဲ့ဒါငါယုံကြည်ခြင်းရှိတယ်ယုံကြည်တယ်ဟဲ့ယုံကြည်တယ်အဲ့ဒါပြောလိုက်တာအဲ့ဒါယုံကြည်ခြင်းကိုပြောတာမဟုတ်ယုံကြည်ခြင်းရှိတယ်ပြောပြောမနှိမ်ချနိုင်ဘူးယုံကြည်ခြင်းရှိတဲ့ချိန်လုံးစိတ်သက်ချာချိန်လုံးတစ်ခုခုလုံးဘယ်တော့မှဆိုအနောက်ပြန်လက်အဲ့ဒါယုံကြည်ခြင်းရှိတာမဟုတ်အဲ့ယုံကြည်ခြင်းကအသေးဖြစ်တယ်အဲ့ဒါယုံကြည်ခြင်းရှိတဲ့လူကဘယ်တော့မှနောက်မဆုံးဘယ်တော့မှနောက်မဆုံးပို့တိုးပြီးလို့ပို့ပဲစဉ်းစားတယ်စိတ်သက်ဘယ်တော့မှမကြလူတွေရဲ့ပြောစကားနဲ့ဘာမဟုတ်တဲ့အခြေအနေလေးနဲ့ကြီးမားတဲ့အခြေအနေတွေရောဘယ်တော့မှစိတ်သက်မကြဒီနေ့အဲ့ဒီယုံကြည်ခြင်းရှိတဲ့သူဟာဘလို့အခြေအနေမျိုးမှမဆိုကြော်လွားနိုင်မယ်ဆိုတော့ယုံကြည်ခြင်းရှိတဲ့အတွက်ကြောင့်ဘယ်တော့မှနောက်မဆုတ်ရှေ့ဆက်သွားတယ်။နော်ပြီးတော့နှိမ်ချနှိမ်ချတဲ့အခါမှာယေရှုကဘာပြောလဲ။ဟဲ့နှိမ်ချလိုက်တာနော်အဲ့လိုမပြော။မင်းရဲ့ယုံကြည်ခြင်းစိတ်အားကြီးတယ်လို့ပြောတာဖြစ်။ဒါကြောင့်အဲ့ဒါအကျင့်နေဖြစ်တယ်။အဲ့တော့ဘာဆက်ပြောလဲ။တင့်အလိုရှိသည့်အတိုင်းတင်လိုက်ဖြစ်စေဟုမိန့်တော်မူ၏။ထိုအချိန်မှစ၍ထိုမိမ့်မသမီးသည်ကျမ်းမာပဂတိဖြစ်လေ၏အမျိုးသမီးများကျမခွန်အားပေးခြင်းနဲ့တင့်ရဲ့ယုံကြည်ခြင်းဟာဒီတိုင်းပဲယုံကြည်တယ်လို့ပြောနေလို့မပြီးပါဘူးယုံကြည်ခြင်းရဲ့အကျင့်နေတင့်အထက်မှာရှိပြီလားကျမတို့ဆန်းစစ်ဖို့လို့ကျမတို့ကယုံကြည်ခြင်းရှိတဲ့လူနဲ့မပေါင်းဘူးဝိညာဉ်တော်ပြည့်ဝတဲ့လူနဲ့မပေါင်းဘူးအဲ့ဒီလူတွေကိုထင်သေးတယ်ဖျားယူယူနေတာသူတို့ခုခုတော့ပြောလိုက်ရင်လေဖျံနှုတ်ကပတ်တော့ပဲပြန်ပြောတာငါလေးတိတာပေါ့ဟဲ့လားဆိုတော့အဲ့လိုမျိုးပဲတင့်တက်တာတည်းမှာခံယူထားရတဲ့ဆိုရင်တင့်အထက်မှာရှိတဲ့ယုံကြည်ခြင်းဟာတင့်ယုံကြည်ခြင်းရှိပါလိမ့်မယ်ဒါပေမဲ့တင့်အထက်ကယုံကြည်ခြင်းကအသေးဖြစ်နေတတ်တယ်အသေးဖြစ်နေလိမ့်မယ်ဟဲ့လားတင့်အထက်ကယုံကြည်ခြင်းတကယ်အမျိုးသမီးတွေရဲ့အထက်တဲ့ယုံကြည်ခြင်းကဒီနေ့အသက်ရှင်ဖို့အတွက်ကျွန်တော်အဲ့ဒီယုံကြည်ခြင်းအချက်နေကိုကျွန်တော်သိဖို့လိုတယ်နော်ဆိုတော့ဒီနေ့ယုံကြည်ခြင်းရှိတဲ့မာရိဟာနော်ယုံကြည်ခြင်းရှိပြီးဝိညာဉ်တော်နဲ့ပြည့်ဝတဲ့ English Bash မှာတွန်းနေတယ်သွားပေါင်းတယ်သူ့ရဲ့စကားကိုနားထောင်တယ်သူနဲ့အတူချီးမွမ်းတယ်သူရှေ့မှာတကယ်ပဲဘုရားကိုချီးမွမ်းတယ်စိတ်သက်ကြခြင်းနဲ့အတင်းအုပ်ခြင်းနဲ့အပြစ်တင်ခြင်းနဲ့မရှိဘူးနော်သူစိတ်သက်ကြအပြစ်တင်အတင်းအုပ်သူများရဲ့အပြစ်ပဲပြောသူများရဲ့အားနဲ့ချက်ကိုပဲကျမတို့ပြောသူများရဲ့အပြစ်ကိုပဲပြောကိုယ့်အပြစ်ကြတော့ကိုယ်မမြင်ပဲအဲ့လိုထိုင်ပြောနေတဲ့အမျိုးသမီးကယုံကြည်ခြင်းမရှိတာသိကြတယ်အဲ့တော့တင်မပေါင်းတင်မူသူနဲ့စကားမပြောတင်ကြာရင်တင်ပါအဲ့ဒီထဲကိုရောက်သွားမှာဖြစ်နော်ဆိုတော့ဒါကြောင့်ကျမတို့ယုံကြည်ခြင်းရှိတယ်ဆိုရင်အမျိုးသမီးများကျမတို့ယုံကြည်ခြင်းရှိတဲ့လူနဲ့ပေါင်းရအောင်နော်ယုံကြည်ခြင်းမရှိတဲ့လူနဲ့တိတ်ပြီးစကားမပြောနဲ့အဓိကပြဿနာတွေအခက်အခဲတွေကြုံနေရချင်းပိုပြီးတော့စကားမပြောနဲ့နော်ပိုပြီးတော့စကားမပြောနဲ့အဲ့တော့မှားသွားလိမ့်နော်စိတ်သက်တွေကြာပြီးတော့နော်မှားသွားမှာဖြစ်တယ်ဒါကြောင့်ကျမတို့ဒီနေ့ယုံကြည်ခြင်းရှိတဲ့အမျိုးသမီးဟာသူနေရာမှာသူမနေဘူးယေရှုဘယ်တော့ရောက်လာမလဲမဆောင်ဘူးယေရှုရှိတဲ့နေရာမရရအောင်ရှာပြီးတော့သွားတယ်ပြီးယေရှုကိုပြဿနာပြောပြတယ်ယေရှုတခွမှပြန်မပြောလဲစိတ်သက်မကြဘူးဆက်ပြီးတော့ဖျားကိုပဲအားကိုးတယ်ဖျားရဲ့အဖြေကမရောက်လာဘူးဖျားသခင်မ
melu bihu lo tiada cini mawa. Sehingga mencari sepi sudau me. Pihak aku sepi yo me. Nukup ada sepi yo me. Nampau me. Dah mione tuan apa sih yang cincin sihir wa. Cuma lu apa apa sih macam sih tu, no? Jangan sama payah orang ni, semua tau orang ni, no? Ha, bapa pihak ni pada bilang apa pihon esok apa sih tuan yo? Ati yang cincin apa malay? Ati yang cincin cincin sih wo. Gua aku pihak misan sebo pihak lama. Di ni cuma lu gua aku san sebo wa. No, dah jauh gua aku san sebo lu le. Mula mimiya yang cincin ni cuma lu ah. No, atas semai soye. Yang di jenah atas jenah mewah demi so belu mewah demi le so rasa ni. Jangan saya kata di chat ini cuma pepe chat apa je. No, jangan saya chat dia. Tengah yang di jen si le mewah demi dia belu mewah le so rasa apa je mah. Kui cah tak tua mah chat. Yang di jen so rasa bau pialan. Yang di jen so rasa ni no buat mah no di ni bau pialan le yang di jen so rasa di ni eri aja aku tengah di nukup ada nafas ni kah. Tentu itu amat pede, no, eli, nopo bado, kah tengok di ni tizi lah pede, no, dah jauh, cuma lo, di mana, no, mewah demi ni ya, jauh, di ni mah cuma, no, jauh dua lah pede, aci ngah jauh dua elam di, no, jauh dua resoin le, sorry ba, lo, no, solo, nampak biru tu le, cuma ciri tu ni, kenal aku cuma lo sekaya, mana pernah cuma sepiu wingah jene dia ye, sepi cuma lo tua amat pede, no, dah jauh. Kanal awak cuma lu atas tau, sekaya atau tu sekaya, no, jadi yang cijen, aje ni gua cuma lu atas tau, mana mentu ya tiba soye, yang cijen aje ni ni atas sembuh tu cuma lu, no, sompi ya aw, di yang cijen ni cuma lu atas tau, mana tua lah bu sompi ya aw, sekaya aw piaw, no, wenyan no, cuma lu atas tau, mana masa bu tu, yang cijen aje ni cuma lu atas tau, mana potra lah bu tu, eri atas atas sena bu tu, cuma lu atas tua berau, sekaya suta aw kanal. Hallelujah, tetapi kaum yang terpiakur nama rokaun cipire, kurwa kaum yang terpiak, cina itu gua mianan sekarang piole, cina itu gua masal terpiak cipar. Di ni cina itu yang cijin si le amiu temir ini ne, tetapi cimar kurwa, di ni cuma ro tetar ma yang cijin, aje ne gua orang cina ya bami cang kurwa piak masal, yang cijin mesir le dure, wujud none mabiwa le dure, negative le piole dure ne. Mampau mana yang cijin sihir tu rene mampau naik boleh kurap masa apa, tapi seno wujud no piak kurap kurap masa apa, yang cijin sihir kurap, oh beri cini gom so nam so bene, piane tu kecor tu repi siapa, oh dekwe Yesus ya ciri orang tawie kosa dete kosa, cingka dete cingka biro, miamau dote gu tawie cingka dete miutmi repi siapa, oh kurap siapa dekwe piak siapa nengca jine tu, eri yang cijin cini gu. Jenai bami cang di ni, di mana tahun ni ramu tu mi yau cinci dalam kau kau cipi ba, ah over kerap ya masa bami cang, ye syukur dona mana cino tu ada tau, saka anan ya sutau mara papiya, amen. Yau si dah boh piasian tu kau cipi ba zee, nafem jantu ya ono.